ပါရှင်အားလုံးပဲမင်္ဂလာရှိတဲ့နေ့လည်ခင်လေးဖြစ်ပါရဲ့ရှင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ကတော့ဒီနေ့တွေ့ဆုံပွဲအတွက်အခမ်းအနားမှုလုပ်တဲ့နေရာဖြစ်ပါတယ်ကျွန်တော်ကတော့ဒီကွက်ဖြစ်ပါတယ်ခင်ဗျာကဲကျမကတော့ဝေါ်ပင်ပါရှင်ဒီနေ့ရစောလေးကကျွန်တော်တို့အမေရိကန်ပြည်ထောင်စုနယူးယောက်မြို့နဲ့ကျွန်မထင်တယ်
New York ကကြီးပဲမဟုတ်ပဲနဲ့ပေါ့နော်အနီနာက New York ကမဟုတ်တဲ့ဒီမှာဒီ dance တွေလည်းလာရောက်ကြတယ်လို့ကျွန်မဒီလိုပဲနားလည်ထားပါတယ်အဲဒီအတွက်ကြောင့်မဟုတ်ဘူးကလာရောက်ကြတယ်ပေါ့အာကျွန်မနဲ့တော်တော်လေးရင်းနှီးတဲ့သူတွေရောပေါ့နော်အခုမှမြင်ဘူးတဲ့သူတွေလည်းပါပါတယ်ဆိုတော့အလုံးအမျိုးတွေပေါ့နော်အမျိုးသီးပြီးသားဆွေမျိုးတွေပေါ့နော်အမျိုးအစ်စ်တွေပေါ့ပေါ့နော်တွေ့ရတဲ့အတွက်ကြောင့်မဟုတ်ကျွန်မအနေနဲ့အဝမ်းမြောက်ပါတယ်လို့ပြောချင်ပါတယ်အဓိကတော့ဟိုဒီစီစီလေးလုံးရတဲ့အကြောင်းရင်းကကျွန်မပြီးခဲ့တဲ့နှစ်ကလည်းပဲအမေရိကန်ပြည်ထောင်စုကိုဝါရှင်တန်ကိုရောက်ခဲ့တာရှိပါတယ်ဒါပေမဲ့လည်းပဲကျွန်တော်တို့ဒီမှာအတိုင်းဝိုင်းနေပေါ့နော်တွေ့တဲ့ခါမှာနယူးယောက်မှာဟိုဝါရှင်တန်ဒီစီမှာတော့တပွဲလုပ်ခဲ့ပြီလေပေါ့နော်ထို့တော်လည်းပဲအမေရိကန်ပြည်ထောင်စုကအကျယ်လဲကျယ်တယ်ထို့သူပဲကျွန်တော်တို့မြန်မာနိုင်ငံသားတွေလည်းအများကြီးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်မကာမိခဲ့ဘူးဟိုအက်ဒ်ခေါ်လာတော့မှလည်းပဲကမက်ဂရန်နဲ့ပြန်သွားတဲ့အတွက်ကြောင့်မဟုတ်ပေါ့နော်တွေ့ဖို့လို့ခွင့်ရမရခဲ့ဘူးဖြစ်တယ်နောက်တစ်ခုကကြတော့ဒီမှာနယူးယောက်မှာဆိုလို့ရှိရင်တမန်ကြီးလည်းရှိတဲ့ခါကြတော့နောက်အမေရိကန်ပြည်ထောင်စုမှာရှိတဲ့ East Coast West Coast ပေါ့နော်အနည်းဟိုရက်မျက်နှာဆုံးပါပဲရှိနေတဲ့ကျွန်တော်တို့အမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံသူနိုင်ငံသားတွေရဲ့မြန်မာအတိုင်းဝိုင်းရဲ့မျိုးတော်နိုင်ရေးအပေါ်မှာ contribution လုပ်မှုကလည်းအမတန်ကြီးမားကျယ်ပြန့်တဲ့အနေအထားကနေပြီးတော့ရှိနေခဲ့တာဖြစ်တယ်။နောက်ပြီးတော့ဒီတော်နိုင်ရေးရဲ့အခန့်ကဏ္ဍကခုနကကျွန်မကိုမိတ်ဆက်သွားတယ်ပေါ့နော်။ဟိုရွေးကောက်တင်ပြောင်းခံရတယ်။ဟုတ်ပါတယ်။ဟိုကျွန်မ2015မှာတစ်ချိန်ရွေးကောက်တင်ပြောင်းခံရတယ်။2020ရွေးကောက်ပေါ်မှာလည်းပဲဒုတိယတစ်ချိန်ပေါ့နော်။ရွေးကောက်တင်ပြောင်းခံရတယ်။ဆိုတော့ဒီရွေးကောက်တင်ပြောင်းခံရပြီးတဲ့နောက်မှာအလုံးသိတဲ့အတိုင်းပဲခုနဒီ February 1ရက်နေ့ကျွန်တော်တို့တို့တော့ပြန်စားဖို့လုပ်နေတဲ့အချိန်ပါပဲတရက်နေ့စောစောပေါ့နော်ဝေလီဝေလင်းတပေါင်ကျော်လောက်ပါပဲကျွန်တော်တို့ဟိုအနာသိမ့်နေဆိုတာသိလိုက်ရတယ်ကျွန်တော်တို့စီပင်ထဲမှာရှိနေတဲ့အချိန်ဖုန်းလိုင်းတွေပြတ်သွားတယ်ကြားတော့ကြားတယ်နောက်နေ့မနက်မှာဘာဖြစ်မလဲဆိုတာတော့မသိကြဘူးတို့တော့သွားတဲ့အချိန်မှာတော့ကျွန်တော်တို့ပြင်ဆင်ထားခဲ့ကြတာပဲတို့တော့ပြန်ဒီထက်စောပြီးတော့ကျွန်တော်တို့စီပင်ရိတ်တာတွေအနေနဲ့ထွက်လို့မရပဲနဲ့ဒီအနာသိမ့်တဲ့ကြိုးစားအားထုတ်မှုပေါ့နော်အခုချိန်ထိကျမတို့ကတော့ attempt ခုလို့ပဲသုံးပါတယ်။ဘာဖြစ်လို့လဲဆိုတဲ့ခါကျတော့ဒီအနာသိမ့်မှုကနှစ်နှစ်တိုင်းဒီတိုင်းအောင်သိမ့်လို့ရပြီ၊အုပ်ချုပ်လို့ရပြီဆိုတဲ့အနေအထားမရှိဘဲနဲ့လုံးဝအုပ်ချုပ်လို့မရစေရဆိုတဲ့လူလူရဲ့ resistance ပေါ့နော်။လူလူရဲ့ကုကံမှုတွန်းလှန်မှုတင်းကျပ်ခံနိုင်စွမ်းကတကယ်ကိုအားသိစရာကောင်းတော့နှစ်နှစ်ကျော်လာခဲ့ပြီဖြစ်တယ်ပေါ့နော်။ဆိုတော့ဒါကဘာပြနေလဲဆိုတော့ဟိုကျမတို့မြန်မာပြည်သူလူထုကနေပြီးတော့အနာရှင်တွေကိုပေးလိုက်တဲ့သတင်းစကားလို့ကျွန်မဒီလိုပဲနားလဲလွယ်လွယ်နဲ့တော့မရဘူးပေါ့နော်ဆိုတော့ပေးဆက်မှုတွေကြီးမားပါတယ်ကျွန်မတို့ပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်နေခုနကတော့ခက်ဆက်ဆက်ပေါ့နော်ဒီမကပဲနဲ့အခုဒီမျိုးတော်နိုင်ရေးမှာအထူးအဖြစ်တော်နိုင်ရေးတိုင်းတော်နိုင်ရေးတိုင်းဖြတ်သန်းမှုတိုင်းဖြတ်သန်းမှုတိုင်းမှာတော့လူငယ်တွေရဲ့တက်သွေးချိုးတွေကအမြဲတမ်းအောက်ဆုံးနေရာတော့မှရှိနေကြကြတယ်ဝဆဆုံးပေးဆက်ခဲ့ကြတဲ့မျိုးဆက်တွေဖြစ်ပါတယ်ကျွန်တော်တို့မျိုးဆက်ကျွန်တော်တို့ရှေ့ကမျိုးဆက်အခုလာတဲ့ generation set ပေါ့နော်ဆိုတော့ကျွန်တော်စိတ်ကောင်းစီကအာနာသိမ့်ဖို့ဒီလိုကြိုးစားတဲ့အချိန်မှာပဲဘယ်လိုစိတ်ခံစားမှုဖြစ်တယ်လဲဆိုတော့ကျွန်တော်တို့တွေတောင်းအောင်မကြည့်သေးဘူးပေါ့နော်မပြီးဆုံးနိုင်ဘူးပေါ့ဒီခေတ်ကအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်လို့တော့သွေးထွက်တန်ရုံမှုအ ਨੇ ဆုံးဖြစ်တဲ့ဤနဲ့ပဲဒီမိုကရေစီကိုပေါ်ဆောင်ဖို့ဆိုပြီးတော့ကျမတို့တွေရွေးကောက်ပွဲဝင်ခဲ့ကြတယ်အငြင်းပွားမှုတွေလည်းရှိခဲ့ကြတယ်ပေါ့လေတော်တော်လည်းပဲဒီစူးစမ်းအားထုတ်မှုကဒါအရာမထင်တဲ့သဘောဖြစ်တယ်ပေါ့နော်အရာမထင်ခဲ့ဘူးပြောရလို့ရှိရင်ကျမတို့ပြောတဲ့ဘာသာစကားကိုသူတို့နားမလဲဘူးပေါ့နော်ဆိုတော့သူတို့နားလဲတဲ့ဘာသာစကားနဲ့ကျမတို့ပြောချင်မှဖြစ်မယ်ဆိုပြီးတော့ဒီမေဦးတော်နိုင်ရေးကခုန PDF အပေါ့ပဲပေါ့နော်လူလူကုကံတွန်းလှန်စစ်ဆိုတဲ့ရင်ခေရင်ခေကာလတွေနဲ့မတူတဲ့ပုံစံမျိုးနဲ့တော်နိုင်ရဲ့ဆောင်ရွက်ကြတာဖြစ်တယ်။ဆိုတော့အသက်သွေးထွေးအရင်နည်းကြီးသလိုဘန္နာယံမွေပုံကြစိတ်တွေကြီးမားတယ်ဆိုတာလည်းကျွန်တော်တို့မစတင်ခင်တည်းကပြဆမိပါတယ်။ပြောရမယ်ဆိုလို့ရှိရင်ဟိုတိုက်ပွဲဝင်တယ်ဆိုတာပြစ်လိုက်တဲ့မြန်မာစီစဏ်တွေကငွေတွေလည်းဖြစ်တယ်ပေါ့နော်။ဆိုတော့ဒီနောက်အသက်တွေလည်းဖြစ်တယ်။ဆိုတော့အရင်နည်းကအမတန်ကြီးမဲ့မှန်တော့တည်သို့တော့ကျွန်တော်တို့လိုချင်တဲ့ထူထောင်ချင်တဲ့ဒီဆောက်ချင်တဲ့အတိုင်းပြရလဲအမတန်မှတမိုးကြီးတယ်ပေါ့နော်အခုဒီနိုင်ငံကိုပဲကြည့်ပါအမေရိကန်ပြည်ထောင်စုကိုပဲကြည့်ပါနော်ဒီရင်းစစ်တွေဘယ်လောက်ဖြတ်ခဲ့ရလဲတောင်ပိုင်းနဲ့မြောက်ပိုင်းနဲ့ပေါ့နော်ဆိုတော့လွန်ခဲ့တဲ့နှစ်ပေါင်းများနဲ့ကြည့်ရတဲ့ဒီနှုတ်ဆက်တမိုးတွေရမှုတို့အများကြီးပေးဆက်ခဲ့ရတယ်ရင်းနှီးခဲ့ရတယ်တိဆောက်ခဲ့ရတယ်ပေါ့နော်ဆိုတော့ကျမတို့က21ရာစုထဲမှာဒီလိုမျိုးပြန်ပြီးတော့
ပြန်ထီဆောင်ရတဲ့အနေအထားနောက်ကြောင်းပြန်လှည့်ပြီးတော့ထီဆောင်နေရတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်မို့လို့အတန်တော့ဝမ်းနဲ့ဆရာတော့ပေါင်းတယ်သို့တော်လည်းပဲကျွန်မတို့တွေဟာနောက်ကျတယ်ဆိုပြီးတော့လက်လျှော့လိုက်လို့မရတဲ့အနေအထားမျိုးဖြစ်တယ်ပေါ့နော်ကျွန်မတို့တိုင်းပြည်ရဲ့အနေအထားဆိုတော့အခုဒီတော်လှန်ရေးမှာကျွန်မအရမ်းကြောင့်ပထမဆုံးကျေးဇူးတင်ချင်တာကတော့ကျွန်မတို့ပြည်သူလူထုပဲဖြစ်တယ်ကျွန်တော်တို့ဒီတိုင်းပြည်ကိုဘယ်လိုထူထောင်ကြရမလဲဘယ်လိုတည်ဆောက်ချင်ကြသလဲဆိုတာကိုလူထုရဲ့ပါဝင်မှုပေါ့နော်ဒီမိုကရေစီရဲ့အခြေခံတိုင်းပြည်ပြည်ရဲ့အခြေခံဖြစ်တဲ့ပြည်သူလူထုပေါ့သူတို့ကပြသနေခဲ့ကြပြီဖြစ်တယ်ကျွန်တော်တို့လိုရွေးကောက်တင်မြှောက်ခံရတဲ့လူတော်ကိုယ်စားလှယ်တွေရှိမယ်နောက်နိုင်ငံရေးမှာတော့ရှောက်ပါဝင်ခဲ့ကြတဲ့နိုင်ငံသမားတွေပဲဆိုပါဆိုပေါ့သူတို့တွေကြီးတယ်ပဲတည်ဆောက်ထားတာမျိုးမဟုတ်ဘဲနေတဲ့ဒီတော်လှန်ရေးရဲ့တည်ဆောက်မှုကပြည်သူလူထုကိုအခြေခံပြီးတော့တည်ဆောက်ခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီလောက်ခရီးရောက်ခဲ့တာဖြစ်တယ်ဆိုတော့ဒီတံပိုးကိုကျွန်မကအတိမတ်ပြုကျင်ပါတယ်။နောက်ပြီးတော့ဒီထဲမှာရှိနေကြတဲ့မတူတဲ့လူမျိုးအတိုင်းဝိုင်းတွေ၊ဘာသာလူမျိုးအတိုင်းဝိုင်းတွေ၊ဒါအပြင်လူချင်းတယောက်ချင်းစီနိုင်ငံယုံကြည်မှု background တွေမတူကြတာတွေရှိကြပါလိမ့်မယ်။သို့တော်လည်းပဲကျွန်တော်တို့တိုင်းပြည်ကိုဘလို့ထူထောင်ကျင်တယ်လဲဆိုတာကတော့ပထမဆင်းကတော့ဘလို့မဖြစ်ချင်ဘူးလဲဆိုတာတော့ကျွန်တော်တို့ပြုကြတယ်။ကျွန်တော်တို့ဒီအာဏာရှင်အောက်မှာစစ်တပ်အောက်မှာဘလို့မှပြန်ပြီးတော့မနေချင်ဘူးဆိုတဲ့ဟာတော့ကျွန်တော်တို့အမတန်သိကြပါတယ်။သို့တော့ဒီတော်လိုင်းကိုစားတဲ့အခါမှာငါတို့ဒါအောင်မကြိုက်ဘူးဆိုုံနဲ့ကျွန်တော်တို့မလုံလောက်ခဲ့ပါဘူး။ငါတို့ဘာကိုကြိုက်တယ်လဲ။ဘလို့ထူထောင်တင်တာလဲဆိုတဲ့ဟာပေါ်မှာလဲကျွန်တော်တို့သဘောထားတူညီမှုတွေရရှိဖို့လို့လိုအပ်လာပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ခုနဒီလိုဒီ CRPH ပေါ့နော်ပြည်သူပြည်အောင်စုလို့တော့ကိုစားပြုကော်မတီဖွဲ့စည်းခဲ့တယ်။အဲဒီကနေပြီးတော့တစဉ်ရွေးကောက်တင်မြှောက်ကန်လို့တော့ကိုယ်စားလှယ်တွေကြီးပဲတက်တက်စုဖွဲ့ထားတဲ့အစိုးရဖွဲ့လို့မျိုးမဟုတ်ဘဲနဲ့တခြားသောတိုင်းပြည်ကိုထူထောင်တဲ့အခါမှာအင်္ဂါတော်လိုင်းလက်လက်ကန်ဖွဲ့စည်းပြီးနိုင်ငံရေးပါတီအထူးသဖြင့်တော့ Federal နဲ့ Democracy စနစ်ကိုယုံကြည်တဲ့ပေါ့နော်ဒီအဖွဲ့အစည်းတွေနဲ့ကျမတို့ညီနက်တက်ပြီးပြီးမှအတိုင်းပြည်ကိုထူထောင်ရလိမ့်မယ်ဆိုတော့ကျမတို့ကောင်းကောင်းနားလည်ခဲ့တယ်။အဲ့တော့ဒီပြိုင်နဲ့အထက်မှာမသားညီညီရေးအစိုးရဟာတော်လိုင်းရေးအစိုးရတွေမဟုတ်ပါဘူး။တော်လိုင်းရေးအလုံးကာလမှာပါကျမတို့ Federal Democracy စနစ်နဲ့သွားမှဖြစ်မယ်ဆိုတဲ့အမှတ်ခံချက်ပေါ့နော် Guarantee ပေါ့ဒီဟာတွေပေါ်မှာကျမတို့ဒီအင်အားစုတွေကြားထဲမှာသဘောတူညီချက်ရအောင်ဆွေးနွေးညှိနှိုင်းမှုတွေနဲ့ညှိနှိုင်းဆောင်ရွက်ပြီးတော့သွားခဲ့ကြတာဖြစ်တယ်။အဲ့တော့ဒီလိုဖွဲ့စည်းမှုမှာမြို့သားညီညီရေးအစိုးရမှာအဲ့ချိန်မှာပေါ့လေ။ပါဝင်နိုင်ခဲ့တဲ့သူတွေလည်းရှိတယ်။မပါဝင်နိုင်ခဲ့တဲ့ပြည်ရင်းနဲ့ဒီကျမတို့ဘယ်လိုပြောမလဲ။မဟာမိတ်တွေအနေနဲ့ထိဆက်ပြီးတော့အလုပ်ကိုင်ဆောင်ရွက်နေကြတဲ့ကျမတို့တိုင်းသားတော်လှန်ရေးလက်နက်ကိုင်ဖွဲ့စည်းနေတယ်ရှိပါတယ်။ဆိုတော့မြို့သားပြည်ရင်းစိုးစေကမှုကျမတို့အခုတွေဦးတော်လှန်ရေးဟာအာဏာရှင်စနစ်အပါအဝင်ဘယ်အာဏာရှင်မှကျမတို့မြန်မာနိုင်ငံမှာထပ်မံပြီးတော့မပေါ်ပေါက်လာဘူးလို့တော်လှန်ရေးကြတဲ့တော်လှန်ရေးတရားဖြစ်တယ်လို့ဒီပြိုင်နယ်ထဲမှာလည်းပဲဒီတော်လှန်ရေးအလုံးကာလအတွက်ကိုဘလို့နိုင်ငံရေးစနစ်နဲ့သွားမလဲဆိုတာကိုကကျွန်တော်တို့တွေရဲ့ကြားထဲမှာတည်တည်ချာချာပိုင်းဖြတ်ထားပြီးသားဖြစ်တဲ့တော်လှန်ရေးတစ်ခုဖြစ်တယ်။တော်လှန်ရေးနဲ့ဒီပြိုင်နယ်ထဲတိဆောက်ရေးအတွက်ပါစဉ်းစားပြီးတော့ကျွန်တော်တို့သွားနေကြရတယ်။နိုင်ငံရေးခီးလန့်ဖြစ်တယ်ဆိုတော့လည်းကျွန်တော်တို့ညောင်းပြီးလို့ပါတယ်။ဒါကြောင့်မို့လို့ဟိုပြောရမယ်ဆိုလို့ရှိရင်တော်လှန်ရေးကာလမှာတော့ပုံရံသူရှိပြီးကျွန်တော်တို့ညှို့ကြတယ်စီလုံးကြတယ်ပေါ့နော်။တော်လည်းရဲ့လုံကာလကြာလို့ရှိရင်ပုံရံပြောင်းပြီးကိုချင်းချင်းပြန်ပြီးတော့ရန်ဖြစ်တာမျိုးတွေ individual rights တွေ collective rights တွေ conflict ဖြစ်တာမျိုးတွေဖြစ်တတ်ပါတယ်ဆိုတော့ကျမတို့ပြီးခဲ့တဲ့အတိတ်ကလည်းသင်္ကန်းစာယူပြီးတဲ့ခါကျတော့ကျမတို့ကပုံရံသူကိုလည်းကျမတို့တိုက်ထုတ်ဖို့လိုသလိုပုံရံသူအလုံးကာလမှာလည်းပဲကျမတို့တိုင်းပြည်တိဆောက်ရေးဆိုတော့ဘုံကြီးမှန်းချက်ပေါ့ဒီဘုံကြီးမှန်းချက်ပန်းနိုင်ပုံမှာလည်းပဲကျမတို့ရဲ့အခုစူးစီးမှုညီညွတ်မှုအားကိုမြို့ဦးတော်လည်းကပေးလိုက်တဲ့ထူးခြားချက်ကဒါပဲလို့ကျမတို့မြင်ပါတယ်အရင်ညင်လုံးကကျမတို့ဘဝကြံပြဖြစ်နေတဲ့ community တွေစူးစီးမိကြတာကိုကျမတို့နိုင်ငံတော်များများမှာပြန်တွေ့ခဲ့ကြရတယ်ဆိုတော့ဒီအားတွေကိုကျမတို့စူးစီးညီညွတ်မှုအားတွေကိုဆက်လက်ပြီးတော့တိကျက်ပို့ပြီးတော့အားကောင်းအောင်ဟိုကျမတို့စူးစီးထားစေချင်ပါတယ်တော်လှန်ရေးကာလအတွက်တည်းမဟုတ်ဘဲနဲ့တော်လှန်ရေးအလုံးကာလပြန်လဲတည်ဆောက်တဲ့အခါမှာလည်းပဲဒီတော်လှန်ရေးအသည့်တည်နေပေါ့နော်နိုင်ငံထူထောင်ရေးအတွက်ကိုဟိုကျမတို့တွေဟာပုံရိပ်မှန်းချက်ပန်းနိုင်ကိုပြောင်းလို့မဖြစ်ဘူးဆိုတော့ဒီတချောင်းသေးသောစိတ်နဲ့ကျမတို့သွားနိုင်မှသာမြင်အရင်ညအတိတ်ကာလအလွတ်လည်ရေးပြီးတဲ့ကာလပေါ့နော်လွတ်လည်ရေးအလုံးကလွတ်လည်ရေးလည်းပဲပြီးတော့လွတ်လည်ရေးအလုံးကာလခုနပြောတဲ့ပြန်လည်တည်မျိုးသားပြန်လည်တည်ပြည့်ရေးဆိုတဲ့ကာလတွေမှာဖြစ်ခဲ့တဲ့ကျမတို့သင်ခန်းစာတွေကိုယူပြီးတော့ဒီမျိုးတော်လည်ရေးကနောက်ထပ်မတူတဲ့ပေါ့နော်အတိတ်ဆိုတာကကျမတို့သင်ခန်းစာယူလို့ဖြစ်တယ်ကောင်းတာတွေတော့ပြန်လည်ကယ်ရီလုပ်ရတာပေါ့ကျမတို့မှားခဲ့တာတွေရှိတယ်ဆိုလို့ရှိရင်လည်းဒါသင်ခန်းစာအနေနဲ့ယူပြီးတော့အနာဂတ်အတွက်ပို့ပြီးတော့ကောင်းမွန်တဲ့ခြေလှမ်းတွေကိုသွားနိုင်မှသာလေကျမတို့ဒီတော်လှန်ရေးမှာရောတော်လှန်ရေးဆက်ခက်ဆက်ရောတပ်ပွဲချိုးတွေပေးဆက်ရင်းပြီးသွားကြရတဲ့သူရဲကောင်းတွေပုံမှာကျမတို့တာဝန်ကျင်မှာဖြစ်ပါတယ်လို့เนาะဆိုရတဲ့အကြောင်းမို့လို့အခုလာတဲ့အကြောင်းရင်းတစ်ချက်ရှိပါတယ်ကျမတို့ညီညွတ်မှုကိုဆက်လက်ပြီးတော့ဖိသိမ့်ထားဖို့လို့လိုပါသေးတယ်ဆိုတော့လည်းကျမတရင်စကားပေးခြင်းတလို့ကျမတို့မြို့သားညီညီအစိုးရဟာနိုင်ငံတော်ကိုခါရတဲ့
ွားလို့လည်းဆိုရရဲ့ဖြစ်ဖြစ်တာနဲ့လည်းတည်းရဲ့ပေါ့ခုနကတော့ဒီကြော်လိုက်ကကျွန်တော်တို့ဆိုကြည့်တဲ့အောင်းရမားလောက်နေလို့ဖြစ်နေတာမဟုတ်ပဲဒီလူမှုကြီးတယောက်ကဒီမှာရောက်တဲ့လူတွေရှိတော့ဒီနှမ်းအောင်လာပြီးလည်းတို့တွေတဲ့ဒီမြန်မာဖြစ်နေကြတဲ့လူတွေရှိတယ်မိုင်းဟောစတယ်ကြီးဆိုတော့ဒီမှာဒီကြော်လိုက်ကဖြစ်နေတဲ့အမျိုးရင်းဆန်ကြတယ်ဆိုတော့အတန်တိတ်ပြီးတော့အကျေလောင်ဆုံးထုတ်ပေါ်ခဲ့ကြပြီပြကျွေးခဲ့ကြပြီလည်းဖြစ်တယ်ဒါကဘာလို့ပြလဲဆိုပြည်သူလူထုကဟိုလက်လက်ခံပြီးတက်နေမှာမဟုတ်ဘူးလမ်းမထွက်ပြီးဆန္ဒပြနေမှာဒါလေးကိုကြည့်ပြီးတော့ငါတို့တော်လိုက်ရတရားကျော့သွားပြီလားဆိုပြီးကျွန်တော်တို့တန်တရားဖြစ်တာတွေအာရော့ကြတာအာရော့ကြတာကြားနေရတယ်ပေါ့နော်တိုးတော်လည်းပဲဖေဗရူလာ၁ရက်နေ့ပြလိုက်တာဟာတကယ်ကိုအတိတ်စိတ်ဆုံးနဲ့တကဘာလုံးတို့ပြီးသွားအောင်ပြလိုက်တဲ့ဒီမှာပြည်သူလူထုရဲ့အတန်ကိုကျွန်တော်တို့ကြောက်လို့ရပါတယ်အဲ့တော့ဒီကနေပြီးတော့လည်းပဲကျွန်တော်တို့ဒီ silence fight မှာပါဝင်ပြခဲ့ကြတဲ့ကျွန်တော်တို့မြန်မာပြည်မြန်မာပြည်သူလူထုကိုလည်းကျွန်တော်တရားနေပြီးတော့ကျေးဇူးတင်တဲ့အကြောင်းကျွန်တော်ပြောကြားလိုတယ်အထူးအထူးကမ္ဘာတနန်တလျောင်းမှာရှိရဲကျွန်တော်တို့ဒီတော့ဘဝမြန်မာနိုင်ငံသားအားလုံးကိုလည်းပဲကျွန်မကတော့ဒီနှစ်အတွက်ပေါ့နော်တောင်းခံပေးလာတဲ့လူကျေးဇူးအများကြီးတင်နေဆိုတဲ့အကြောင်းပြောကြားလိုပါတယ်နောက်တစ်ခုကဒီတစ်နှစ်ဟာကျွန်တော်တို့ခုနပြောသလိုပေါ့နော်တော်လိုင်းကြာလို့မရဘူးကြာလာပြီလေပြည်သူလူထုနာလာပြီပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ကောင်းကောင်းသဘောပေါက်ပါတယ်အဲ့တော့ကျမတို့မြို့သားညီညီရဲ့အဆုံးရအနေနဲ့လည်းပဲပြည်သူလူထုကမြန်မြန်နဲ့တော်လိုင်းကိုနိုင်မြင်သလောက်အောင်မြင်သလောက်အဲ့ဒီမလျော့တဲ့စိတ်နဲ့ကျမတို့လည်းနိုင်ကျင်ပါတယ်အောင်ကျင်ပါတယ်ချိန်နဲ့ညစက္ကန့်နဲ့ညစူးစမ်းဆောင်ရွက်နေပါတယ်ဆိုတော့လည်းကျမပြည်သူလူထုရှေ့မှာထပ်ထောင်းပြီးတော့ပေါ့နော်ဟိုဂရိကိုစကားပါကျင်ပါတယ်ဘာဖြစ်လို့လဲဆိုတော့လူထုခံစားရပါများတယ်ဆိုလို့ရှိရင်စစ်ကောင်စီကရက်ဆက်မှုတွေတက်လာပြီကျမတို့ပေါ်မှာ pressure တွေများနေတယ်ကျမတို့သိတယ်ကျမတို့တောင်းလို့ရှိလာတယ်လို့ကျမတို့ခံစားရတယ်တစ်ဖက်မှာလည်းပဲပြည်သူလူထုကတောင်းချေလေလေကျမတို့နိုင်ငံရေးတောင်းလို့ခားတဲ့သူတွေကိုယ်ရမှာပို့ပြီးတော့တောင်းအောင်ကြီးနေပြီပေါ့နော်ဆိုတော့စိတ်ခံစားမှုတွေဖြစ်ပါတယ်ဒါကြောင့်မို့လို့ပြောချင်တာကကျမတို့ဟာပြည်သူလူထုကတော်လည်းရေးကိုအောင်ကျင်သလောက်ကျမတို့ဟာအဲ့ဒီလိုထပ်ထူထွက်မြောက်မယ်ကျမတို့ကလည်းဉာဏ်နဲ့ကောင်းအောင်ဆိုမှန်မှန်ပေါ့နော်ဉာဏ်နဲ့မှန်မှန်အောင်မှဖြစ်မယ်ဒီတော်လည်းရေးတိပြီးသွားရင်ပြီးရောဆိုပြီးတော့ကျွန်တော်တို့အဆုံးသက်လိုက်လို့တော့မရဘူးကျွန်တော်တို့လူချင်းနဲ့လမ်းကြောင်းမှန်ပေါ်မှနေပြီးတော့တော်လည်းရေးကိုအမြန်ဆုံးအောင်မြင်နဲ့ဖြစ်အောင်လို့လို့အတူတူစူးစမ်းသွားကြပါစို့လို့ကျွန်မအနေနဲ့တိုက်တွန်းရင်းနဲ့ရုံးထုတ်ပါတယ်ဖြစ်စီနိုင်တယ်ဟုတ်ကဲ့အခုလိုမျိုးပြည်သူတွေကိုအလေးထားပြီးသိစက်ကသာမှာအားလုံးဆုံးနေစွာနေရင်တနည်းနဲ့ပြောကြားပေးပါတော့ဝင်ကြီးတော်စံပါအောင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်ဒီနေ့ညီရောရဲ့ပြည်ဆောင်ပွဲကိုကျွန်တော်ဝါရှင်တန် DC မှာရုံးထိုင်နေတဲ့ကျွန်တော်တို့ NUG အမျိုးသားညီညွတ်ရေးအစိုးရမှဒုတိယနိုင်ငံရေးဝန်ကြီးဦးမိုးစုံကလည်းလာရောက်အားဖြည့်ပေးထားပါတယ်။ဒါကြောင့်ကျွန်တော်တို့အခမ်းအနားအစီအစဉ်တော့အမျိုးသားညီညွတ်ရေးအစိုးရဒုတိယနိုင်ငံရေးဝန်ကြီးဦးမိုးစုံကအမှားစကားပြောရောက်ပြီးမှဖြစ်ပါတယ်ခင်ဗျာ။ဒီ online ရေးဆို
စားပြောလိုက်တာပါလေဆိုတော့သူတို့ကတော့ဟိုကိုပေါ့ကလည်းရှိတယ်ကိုပေါ့ကလည်းဘယ်လိုဒီစိတ်လေးကိုပြတာလဲရောင်းလိုက်လားလမ်းဆိုတာအဲ့တော့ရောင်းလိုက်လားလမ်းဆိုတာပြတော်လေးတော့အေးလို့ရှိတယ်ဆိုတော့အဲ့ကိုစားတဲ့ဘက်ကတော့ကိုပေါ့ကတော့လည်းအဲ့အနက်လေးကိုကန်ပြီးတော့ဒီကြောကြောကြောဘက်ကိုပြပြီးတော့ရောင်းလိုက်ဘက်ကိုပြီးပြီးတော့သွားနေတယ်ပေါ့နော်ဆိုတော့ခါတော့ကျွန်တော်တို့ကဒီရောင်းလိုက်ကိုပြပြမြင်နေရတဲ့အခြေအနေကိုဖြစ်နေပြီအတိုင်းပဲကျွန်တော်တို့စက်ပြီးတော့ခေးလမ်းလျှောက်နေရတဲ့သဘောပေါ့နော်ဒါပေမဲ့နောက်ကျောမှာကျွန်တော်တို့ဒီအကောင်ဟိုအစိုးရဆုံးအဖြစ်ပဲလေဆိုချန်ပါခဲ့ရပါတော့ဒါပေမဲ့ကျွန်တော်မြင်တာကတော့ဒီလိုမျိုးအစိုးရဆုံးအခက်အခဲဆုံးအကြမ်းတမ်းဆုံးပေါ့ဒါတွေကတော့မကုန်သေးဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့ဒီမှာကျွန်တော်တို့ဒီမှာတော့မှလည်းရှိတော့တောင်းနေနေမှာလေတော့အမြဲတမ်းအပေါင်းဆုံးကိုကျွန်တော်ကြိုးစားပြီးတဲ့အခါမှာအလေးကိုတောင်းပါတယ်ဒါရောင်းပြီးတော့ကျွန်တော်မြင်ရမှာဖြစ်တယ်။အဲ့ဒီတဲ့ကြောင့်ကျွန်တော်ရောင်းနေတာရမ်းဆိုတာကတော်တော်လေးအခက်အခဲရှိတယ်။ကျွန်တော်တို့အခုဟိုဖြတ်သန်းနေတာပေါ့လေ။အကြတဲ့တွေကတအားလုံးနဲ့တွေ့ရတယ်။အဲဒီဆက်လက်ကနေကျွန်တော်တို့ခုချုပ်ရေးဟိုတက္ကသိုလ်ရေးဆိုပြီးကြည့်နေတာ။အဲသူတို့ဆွဲထားတဲ့ဥပဒေနဲ့သူတို့ကတော့မငြင်းလဲနေကြတာနော်။မငြင်းလဲတော့တက္ကသိုလ်ရေးအစိုးရကတော့ဒီတော့ကိုယ်ကလည်းဒီမရှယ်ဘောခတ်တော့ပေါ့နော်အဲ့တော့သူတို့ပြောတဲ့အဲ့ပါပြာပိုဇီရှင်းပြုနေတာသူတို့ထိချုပ်လို့ရတယ်ကျန်တဲ့လူတွေထိချုပ်လို့ပြောတယ်ဆိုတော့ဒါသူတို့ကိုယ်လည်းမခံတာပဲပြာပိုဇီရှင်းတော့တော့တော့တယ်မှာတွေ့60ရက်ကပြေးကြတယ်ပြတ်တော့ကိုယ်လည်း60ရက်ကတော့ထိချုပ်လို့ရတယ်ကျန်တဲ့နေတယ်သူထိချုပ်လို့မရဘူးဆိုပြီးခံတာတော့နော်အဲ့ဒီကြောင့်သူတို့ပြောနေတဲ့သူတို့ဘယ်လိုပေါ့တာလဲဘယ်လိုတာလဲပြောအခုတခါပြောဒီတော့မရှယ်လို့ချင်ရတဲ့စိတ်ပဲတော့အဆက်ပြီးတော့ဆိုဒီအချမ်းပံပြီးတော့ပဲတာဖို့ပဲပြအောင်ပြီးသူတို့ရဲ့ဒီစီးဥစားတွေတင်းအောင်ပဲဟောတော့ဟောကလည်းလို့ဦးမယ်စိတ်ပဲတော့အရင်ကလည်းလို့ရတာဒါပေမဲ့အခုကြတော့လုံးချင်လို့ဟိုဆက်ပြီးတော့သူတို့လုံးပြီးပေးအောင်လည်းဆိုတဲ့ဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့ဒီအမှောင်ဆုံးနေ့ကအမှောင်ဆုံးအချိန်ကတော့အကုန်လေးပေါ့လေအကုန်ပြီးကျွန်တော်ဆက်လက်တော့ကြော်ဖြတ်ရမယ်အတိုင်းပဲကိုလည်းကျွန်တော်ရောင်ဒီရတော့ပြေးလာရောင်ဒီရှိတဲ့လမ်းကိုကျွန်တော်လျှောက်နေတာဆိုတော့ဒီလိုလျှောက်တဲ့ခါကျတော့ကျွန်တော်တို့ပေါ့နော်ဒီမြန်မာသားသားမှလည်းရှိပါတယ်ဒီတာဘူမှာခေါ်အားတာလက်မှာအဆုံးဖြတ်တာဝေးမှာစိတ်ကဆိုတာလေတာဘူမှာခေါ်အားကျွန်တော်တို့ဖေဗရူလာ18ရက်နေ့အမှတ်ကို၆ရက်ခါနာလေးကစပြီးတော့နော်ခေါ်နဲ့အားနဲ့ကျွန်တော်စန္ဒာတွေပြကြတယ်တပိတ်တွေပေါ့ကြတယ်တပိတ်ဆိုလို့ရှိရင်ကတကဘာတော့အောင်ချီးကျူးပါတယ်အမှတမ်းမှာ creative ပေါ့နော်ဒီချင်ဖန်တီးပြီးတော့တပိတ်မျိုးစုံဒီနှောက်ကြတယ်တော့ဆန္ဒမျိုးစုံပြပေးကြတယ်ဒီလူတွေဆန္ဒတို့ကျွန်တော်ခါနာတိကိုကြိုးစားတော့လက်မခံဘူးဆိုတော့ဒီလူတွေကတနိုင်ငံလုံးတော့မျိုးဆက်အားလုံးနေရာတိကအားလုံးလူလူလူသားစားအားလုံးကပြတာလေတယ်ဒါပေမဲ့အားလုံးဒီတဲ့ပဲဒီအကျန်းဖက်ပြီးပြုတ်ပေးခဲ့တယ်အဲ့တော့ဒီအကျန်းတက်ပြီးဖြိုခွဲတဲ့နောက်ပြန်မှာကျွန်တော်တို့ကစဉ်းစားပြီးပေါ့နော်ဒါကိုဘယ်လိုဆက်ပြီးတော့နိုင်ရုံသွားကြလဲဘယ်လိုဆက်ပြီးတော့ကျွန်တော်တို့ပေါ့နော်လှုပ်ရှားမှုတွေကိုဟိုခရီးဆက်ကြမယ်ဒါကိုစဉ်းစားပြီးဆုံးဖြတ်ရတယ်ပေါ့နော်ဘယ်လမ်းကိုပြီးကြလဲနောက်တော့ကျွန်တော်တို့ခုကစက်ကိုဆက်ပြဲခဲ့ကြတယ်ကျွန်တော်တို့ဒီတော်နိုင်ရုံကိုပေါ့နော်နောက်မဆုတ်တန်းဆက်သွားကြလို့ဆိုပြီးတော့ဆုံးဖြတ်ခဲ့ကြတယ်ပေါ့နော်ဒါတနည်းပြင်ဒီတာလက်မှာဆုံးဖြတ်ကြတာပေါ့နော်တာလက်မှာဆုံးဖြတ်တယ်ပြောတိကျတဲ့ကျွန်တော်တို့ DCR page ဖွဲ့တယ်ကျွန်တော်တို့မြန်မာပြည်ရေးဆိုတာပေါ်လာတယ်မြန်မာပြည်ရေးတာဝန်ခံကောင်စီဖွဲ့တယ်နောက်တော့ Federal Democracy Charter ဒါတွေကိုကျွန်တော်တို့ရေးဆွဲခဲ့ကြတယ်မော်တိုင်းတာတော်လိုက်ရာဆိုတဲ့တခြားပုံတော့လူလူလည်းကတော့ဖွဲ့စီတည်နေတယ်ဒီတိုင်းတိုင်းပဲပြောကျွန်တော်တို့သွားကျင်တဲ့လမ်းကြောင်းကိုလည်း Europe ပဲပေါ့နောက်ပြမြေတွေကိုကျွန်တော်တို့ပြခိုင်းခဲ့ကြတယ်ဒါတွေကအဆုံးဖြတ်ကာလပါအဆုံးဖြတ်ကာလအဲ့တော့ကျွန်တော်တို့ကတာလက်ဖြစ်တဲ့အဆုံးဖြတ်ကာလကိုလည်းကျော်လုံးရဲ့အဲ့တော့ကျွန်တော်တို့ကတာဝေးမှာစိတ်ကတည်းဒီအခုပေါ့နော်တစ်နှစ်မရဘူးကျွန်တော်တို့ဆက်ပြေးသွားရတယ်တာဝေးသဘောမျိုးကျွန်တော်တို့ရှောင်းလန်းနေတာဖြစ်တယ်စိတ်ကတည်းကရေးချင်ပါတယ်ကျွန်တော်တို့စိတ်ကတည်းကျွန်တော်ခဏအတူဦးကြီးပြောတဲ့အထက်မှာလည်းပါတယ်ဟိုတခါတလေကြတော့ဒေါ်လာရေးမှာဒီအောင်မြင်ခံပြီးဒါမှမဟုတ်ချုပ်အစိတ်ပိုင်းတစ်ခုခုအောင်မြင်လို့ဆိုရှင်ခုအချိန်ကြားထဲမှာအတွေ့ခွဲတာတွေ့ခွဲတာလေအခြေခံမှာသဘာဝများကြတယ်ဒါတို့တွေဖြစ်တတ်တာရှိတယ်ပေါ့နော်အဲ့ဒါတွေအားလုံးကိုကြော်လွန်တဲ့ဥစ္စာလို့ရှိတော့အရေးကြီးဆုံးကစိတ်ဓာတ်ကိုကျွန်တော်ပြပါတယ်စိတ်ဓာတ်ကိုပြနေတယ်အဲ့တော့ကျွန်တော်တို့ရဲ့ပေါ်နိုင်ရေးမှာဒီမျိုးပေါ်နိုင်ရေးပေါ်နိုင်ဒီမျိုးပေါ်နိုင်ရေးမှာအရေးအကြီးဆုံးအစ
အားလုံးအောင်ဒီလိုလုပ်ရတဲ့အခါကျတော့ဒီမှာမှာပြပါလာတယ်အခြေချက်ကတော့ညို့မှာနေတဲ့ပုံပါတယ်တန်းကညို့အစုံပါတယ်ညို့ဆက်အားလုံးပါတယ်ပေါ့ဘာသာအားလုံးပါတယ်အဲ့ဒီလိုလုပ်အားလုံးကစုံတဲ့ပြည်သားဖြစ်နေတယ်မအားလုံးတော့စုံအားလုံးဒီပွဲကတော့ပြီးအောင်လုပ်ရတယ်ဒီပွဲကတော့ကျွန်တော်ပြီးအောင်တိုက်ရတယ်ဘာလို့လဲဆိုတော့ဒီတို့ပါတော့ကာမရာတို့ဆိုတဲ့ဆက်ချက်ရှိတယ်လို့လည်းပြောရတာ။ဒီဆက်ချက်ကလည်းဒီမိနိုင်စိနဲ့ဖြစ်နေတဲ့ဒီလိုမျိုးဟိုဆိုးရတဲ့ဒီကတ်ချပါတို့ကျွန်တော်တို့ရဲ့တရားစီရင်ချက်ကိုဆက်ပြီးပေးနိုင်တော့ကျွန်တော်ဒီမှာမှာဖြားဒီမှာဖြားအဲ့ဒါကတော့ဒီလိုလူကဖြစ်ပိုင်းဖြတ်ထားလို့ရတယ်လို့ကြည့်ဒီလိုလူပြောတဲ့ခါမှာအခုဒီမှာဒီနယူးယောက်မှာရှိတဲ့သူတွေလည်းဒါကမှတ်ရပါဘူး။ဒီမှာအတိုင်းအတာပြောတဲ့ဒီလိုလူတွေကျွန်တော်ပဲကျွန်တော်ခိုင်းနေတယ်အဲ့တော့အားလုံးပါဆုံးဖြတ်ကြပါခါအဲ့ဒီတည်းလေပေါ့နော်ဒီအားလုံးဆုံးဖြတ်ပြီးတော့တော်လန်ရေးပြဖို့ရောက်တဲ့နေရာမှာကိုနိုင်ငံတော်ကိုထမ်းပြဆိုဟိုပေါ့နော်ဒီတော်လန်ရေးပြဖို့ဆင်းနေတော့အပြည့်ရတော့ဒါကကျွန်တော်တို့ဒီဝေဥတော်လန်ရေးထူးခြားချက်တွေပဲဝေဥတော်လန်ရေးအင်မတန်ပေါ့နော်ကျွန်တော်အားရစရာပေါ့လည်းအချက်တွေတော့ဒါဟာတတိယပြည့်ပြောမယ်ဆိုတော့စိတ်ကပ်တယ်ပေါ့နော်စိတ်ကပ်စိတ်ကအားအော်ဒီတော့မှအရေးကြီးတယ်လို့စိတ်ကြည့်ပါအဲ့တော့ကျွန်တော်ရှေ့ဆက်ပြီးတော့ပြောရမယ်နောက်ထပ်လည်းပြောပြအောင်ကြောင်းရုပ်သက်သာနေရတယ်အမှောင်တော့ပါလာတယ်ကျွန်တော်ချက်ကျော်ကြားတိရတယ်ကျွန်တော်ကျွန်တော်အားလုံးဆက်ပြီးတော့ကိုရောက်တဲ့နေရာဒါလည်းပြောပါတော့ကိုမိကိုလည်းပြောတဲ့စကားရဆိုချင်ဒီပဲဒီပဲနေရာမှာရောက်ပြဆိုရင်ကိုချင်းတဲ့နေရာပဲရောက်တဲ့နေရာချင်းချင်းမချင်းတဲ့နေရာပဲချင်းချင်းဆိုရစကားတိုင်းပေါ့လေချင်းတဲ့နေရာဆိုတဲ့ဟာကကိုရောက်တဲ့နေရာမှာကိုစွန့်တဲ့နေရာဒီတော့နိုင်တဲ့ပတ်သက်ဘုရားတရားတော်ဖြစ်ဖြစ်ဟိုပေါင်းဝင်ကိုကူညီပြီးတော့ကိုယ်တိုင်ဆင်ခွင့်ပြီးတော့ဆောင်ရွက်ပေးကြပါအောင်ကျွန်တော်တို့နောက်ပြန်ပြန်ပြန်ရအောင်ဆက်သွားမယ်ကျွန်တော်ဒီပွဲကပြီးအောင်ဘွားမယ်ဒီကျွန်တော်တို့ရဲ့ generation ကျွန်တော်တို့ဖြစ်မှာတော့ဖြတ်မှာဖြစ်တော့မယ်အဲကျွန်တော်အနေနဲ့ပြောချင်ပါတယ်အားလုံးလည်းဒါပေါ့နော်ဆက်ပြီးတော့ဒီစိတ်ဓာတ်ကျွန်တော်တို့ပါအကောင်းဆုံးကျွန်တော်တို့ရဲ့အဲဒီခွန်အားဖြစ်တဲ့စိတ်ဓာတ်ကိုဆက်တဲ့ဒီကျန်ကျန်ကျွန်တော်တို့ကလည်းဆက်စင်ရကြမှာစိုးပြောနေတယ်ဒီလိုချုပ်ပါတယ်ဟုတ်ကဲ့ခုလိုအဖြစ်အမှန်စကားပြောကြပြီးတော့ဒုတိယနိုင်ငံရေးဝန်ကြီးဦးမိုးစောကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်အခုမိုးဝင်းရဲ့အခမ်းအနားစီစဉ်ပထမပိုင်းမှာနောက်ဆုံးအနေနဲ့အမှန်ကားပြောကြားပေးဖို့စပီကာကိုမဖိတ်ခေါ်ခြင်းအခုနောက်လေးပြောချင်ပါတယ်ဒီလူဦးတော်လည်းမှာဘဝတွေအကုန်လုံးအားလုံးပဲတော့မသိနိုင်ပဲအငဲအမှတ်တရနဲ့ခွန်အားတွေရခဲ့တဲ့နေ့လေးတစ်နေ့ရှိပါတယ်အဲ့ဒီကိုအားလုံးနဲ့အတူတူပြန်လည်ပြီးအမှတ်ရချင်ပါတယ်အခုလာမယ့် February 26ရက်နေ့ဆိုရင်ဘဝတွေရဲ့ဤသို့တန်အမှတ်ကြီးဦးကျော်ဘုံထွန်းကခုလသမဂ္ဂဆင်းရဲပေါ်မှာလက်သုံးချောင်းထောင်ကြီးရေပုံပြတ်သွားစွာ CDM ဝင်ခဲ့တာအခုဆိုရင်နှစ်သက်ပြည့်ပြည့်ပြီပါတော့ရှငဘာမှတော့ပြောစရာမလိုဘူးဘလောက်ထိရှင်နေရနေဒီရွေးချယ်တင်မြှင့်ကိုတွေအတွက်တကယ်ကိုမမမလည်းရည်တည်ပေးနေတဲ့ဒီတမတ်ကြီးတို့ဒီအစိုးရဝန်ကြီးတွေကိုရှင်နေရနေဘလောက်ထိကြီးစုတင်နေလဲဆိုတာကိုဘသူမှပြောစရာမလိုဘဲနဲ့ဟိုလေတကယ်လက်ခုပ်တန်နေအရန်ဟိုဒီဖုံးလန်းသွားတာကိုအရန်ဝမ်းသာပါတယ်အခုတကယ်ကိုပဲစက်သိမ့်နေအောင်ထားပြီးတော့လေတကယ်ပီတိရဖြစ်ရပါတယ်အားလုံးကြီးစုအများကြီးတင်ပါတယ်ရှင်
ကျွန်တော်တို့ရဲ့အစီအစဉ်၄အရာကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအမြဲတမ်းကိုယ်စားလှယ်တမန်ကြီးဦးကျော်မိုးထွန်းမှနယူးယောက်မြန်မာမိသားစုများအမှားစကားပြောကြားပေးမှာဖြစ်ပါတယ်ခင်ဗျာပိုပြီးတော့ထိထိရောက်ရောက်ကူညီလာအောင်လို့အတွက်ပေါ့နော်
ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားဖို့တော့ရှိပါမယ်ကျွန်တော်တို့အနေနဲ့ပြောသလိုပေါ့နော်ကျွန်တော်တို့ဝင်ကြီးရောဒုဝင်ကြီးရောအနေနဲ့ပြောတဲ့အထက်မှာလည်းပါဖို့ပေါ့နော်ကျွန်တော်တို့ပြည်သူတွေကစလာတဲ့အားကအရန်အရေးကြီးတယ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီအားကိုပဲကျွန်တော်တို့ဆက်လက်ပြီးတော့ပူပူအားကောင်းကျွန်တော်တို့ဆက်လက်ဆောင်ရွက်သွားဖို့လိုပါမယ်ဒါကြောင့်ကျွန်တော်အားတော့ထပ်လောင်းပြီးတော့ပေါ့နော်မေတ္တာလေးရပ်ခံခြင်းနဲ့ထပ်လောင်းပြီးတော့တိုက်ပဲတိုက်တွန်းခြင်းပါလေဒီချက်ပို့ပြီးတော့ပေါ့နော်စီလုံးညီညွတ်ပေးကြပါတစ်ချိန်တစ်ခါလေးမှာကျွန်တော်တို့မိသားစုထဲမှာကိုယ်တိုင်ကိုယ်ကပေါ့နော်တစ်ခါလေးတယောက်နဲ့တယောက်ဟိုအမြင်မရှင်းတာလေးတွေပြောရဲဆိုတဲ့ဥစ္စာလေးတွေမှာဟိုခံမတင်တာလေးဖြစ်တတ်တယ်ဆိုတော့ဟိုဝဲနမူနာတွေပေါ့ပေါ့ကျွန်တော်တို့အတိုင်းပိုင်းကြားပါတော့ကျွန်တော်တို့နိုင်ငံကြားမှာရောကျွန်တော်တို့အခြားနိုင်ငံတွေနဲ့ဆက်ဆံတဲ့ကြားမှာရောပေါ့နော်အဲ့လိုမျိုးလေးတွေကိုကျွန်တော်တို့ပို့ပြီးတော့နားလည်အောင်ပြုလုပ်ပြီးတော့ဒီချက်ပို့ပြီးတော့အားကောင်းအောင်စီးလုံးညီတော့အားလုံးဝိုင်းဆောင်ရမယ့်ဟိုမေတ္တာရခံတိုက်တွန်းလို့ပါလေဒါတော့ကျွန်တော်တို့ကကျွန်တော်ပုံကိုကျွန်တော် personal ရည်ရည်ကျွန်တော်လုံးဝအပြည့်ယုံကြည်တယ်ဒီကြည့်သူတင်အားနဲ့ကျွန်တော်တို့ online ရေးချာလောက်ချောင်းအောင်အောင်ရယ်ဆိုတော့ပြီးပါလေဒါတော့ဆက်လက်ပြီးတော့အားပြပေးထားကြပါဆက်လက်ပြီးတော့ကျွန်တော်တို့တော်လိုင်းလေးအောင်နေအောင်အောင်မြင်တဲ့အထိပါဝင်ကျွန်တော်တို့လက်တွဲပြီးတော့ဆောင်ရွက်ပေးကြဖို့မိသားစုခံရတယ်ကျွန်တော်ဒီကုန်းထုတ်ပါတယ်ခုလိုအဖြစ်သာပြောကြပေးတဲ့တာဝန်ကြီးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာဟုတ်ဘူးဘယ်လိုလဲဒီကျွန်တော်ကတော့ဘာလဲလို့ပြောပါမယ်ဒုတိယပိုင်းကတော့ Q&A session ဖြစ်ပါတယ်ရှင်အခုဒီ Q&A session ကိုမစခင်ပါဘယ်လိုမျိုးလေးမေးကြမယ်ဘယ်လိုစီစဉ်လေးလုပ်ထားလဲဆိုတာမကွနုနှစ်ယောက်ကနေပြီးတော့နည်းနည်းလေးရှင်းပြပေးစင်ပါတယ်အရင်ဆုံးရှင်းပြရဲဆိုတာတစ်ခါပေါ့နော်အရင်ဆုံးတောင်းပန်ရင်းနဲ့ request လေးလုပ်ချင်တာပါဒီ mic ရဲ့ဒီကျိုးနဲ့ကလည်းဟိုးနောက်ထိမရောက်ဘူး wireless mic ရဲ့ range ကလည်းဒီခံမကျေတခုလို cover မဖြစ်နိုင်ဘူးပေါ့နော်ဒီ technical issue လေးတွေရှိတဲ့အတွက်ကြောင့်မလို့မပွင့်လို့အခုရှေ့နားလေးမှာ marking လေးလုပ်ထားပါတယ်အဲ့ဒီသတ်မှတ်တဲ့နေရာလေးမှာထွက်လာပြီးတော့မေးခွန်းမေးမိရမှာပေါ့နော်မေးခွန်းမေးတဲ့နေရာမှာလည်းအားလုံးရင်ထဲမှာမေးချင်တာတွေအများကြီးရှိနေမယ်ဆိုတာလည်းယုံကြည်တယ်အကုန်လုံးကိုလည်းမြတ်မြတ်တတနဲ့မေးစီခြင်းနဲ့ပြီးတော့အချိန်လေးရလဲအကန့်အသတ်ရှိရဲ့အတွက်ကြောင့်မလို့မပွင့်တို့ဒီအဖွဲသားတွေပေါ့နော်ဒီခမ်းမဝင်လာတဲ့ကမနှက်ထဲရနေပြီးတော့လာသမျှသူအကုန်လုံးတက်နိုင်သလောက်ပေါ့နော်ဟိုဟာနာမည်စင်းလေးတွေကောက်ထားတာရှိပါတယ်အဲ့ဒီဟာကိုနာမည်လေးတွေနဲ့ဘယ်မျိုးနဲ့ဘယ်ရက်ကွက်ကလာတယ်ဆိုတဲ့ပုံစံလေးနဲ့ပေါ့နော်နာမည်လေးတွေရှိနေတယ်မမထားလို့အဲ့လိုလုပ်ထားတာကြပြီးမှဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့မေးထိုက်တဲ့အစီအစဉ်ကျွန်တော်စတင်မှဖြစ်ပါတယ်ခင်ဗျာ။ကျွတ်တင်မြတ်တာရခံခြင်းနာလေးနောက်ထပ်တစ်ခုကတော့အချိန်ကန့်သက်လေးကခုနပြောခဲ့သလိုအဲ့ဒါကိုအထက်ထပ်ပြောနေရအလကားမဟုတ်ပါတကယ်ကန့်သက်လေးရှိလို့ပါအဲ့တော့ကြောင့်မလို့တယောက်ကိုမိခွန်းတစ်ခုစီပဲပေါ့နော်မိစင်နာတွေများပဲမယ်လေဒီနောက်လူတွေကိုငဲ့ညာတော့အဖြစ်ပေါ့တယောက်ကိုမိခွန်းတစ်ခုစီပဲမိပြီးဖို့အနုညွတ်တောင်းဆိုခြင်းတောင်းပန်ခြင်းပါတယ်အခုမုကနိုရှိမှရှိနေတဲ့ဝင်းကြီးဒူးဝင်းကြီးနဲ့တန်ဖက်ကြီးတို့ကလည်းဒီရရှိတဲ့အချိန်တွေမှာမိညာမိခွန်းအားလုံးကိုလို့ရှင်တော့ဒီအချိန်
ကြောင်းမလို့ရက်ပါမယ်ရှင်အခုဟုတ်ကဲ့ဝင်ကြီးမဲဆန်းနိုင်ပြီတော့တို့ခါးရဲမှာခုနတော့ခါးရဲမဲရှိကိုရှင်းပြရကိုရှင်းပြရရှိပါလားโอเคMatthew, damn.
မင်္ဂလာကျွန်မတို့ Raymond ထပ်ပေါ်တော့ကျွန်မအားလုံး message ပေးချင်ပါတော့အာကျွန်မဘုံမှာပြန်ထွက်လာတဲ့အချိန်မှာခင်ဆက်ဆိုရတဲ့မတရားပေးမှုကိုလူတိုင်းကတ်သွားတော့ကျွန်မတို့လိုလိုလိုရတော့ကျွန်မ suggest ကိုမပြီးရမယ်ဒီမှာတော့ထပ်ပြန်ရတယ်နော်ဆိုတော့အခုဒီမှာရှိတဲ့ဝင်ကြီးတွေတော့ကျွန်မတို့အစားပေါ့နိုင်ငံရေးလုပ်ငန်းတွေတော့ထောက်ဖို့ပေးပေါ့နော်အားလုံး message ပေးချင်တာကျွန်တော်တနည်းနည်းတော့လည်းအဒီဟာကိုတိုက်ပွဲလုပ်ပါရမယ်ဟိုကျွန်တော်တို့အနာကကျွန်မတို့ရဲ့လူဆက်တွေထက်ချင်လို့ရတယ်ရောင်းရဲ့ဘုရားဆိုဒီ finance ဆိုင်မှာတပုံစံအားဖြင့်အနေမှာသိသွားရတော့ clean human clean နဲ့သူပြေးပြီးတော့ခုချိန်ကြီးတော့ဒုက္ခရောက်နေတဲ့အတွက်ဝေးနေရတော့ကျွန်တော်တို့ခံစားနေရတာကျကျွန်တော်တို့ထပ်ဆိုးလာတဲ့ခံစားမှုတွေအားကြီးကျုံမှာဒီပေါင်းများတာရှိနေကြတယ်ပေါ့ဒါကြောင့်မလို့ကျွန်တော်တို့အားလုံးညီညွတ်ဖို့လိုတယ်အာဝင်ကြီးတွေရောကျွန်တော်တို့ broker စာထောက်ဖို့အားလုံးနမဲကြီးတွေလူတွေအားလုံးအားလုံးလူတယောက်ချင်းစီအစားနိုင်ငံရေးကိုကျွန်တော်တို့ခုလုံးမလုပ်နဲ့ねကျွန်တော်တို့အနာဂတ်အတွက်အကောင်းဆုံးနိုင်ငံလို့လို့ရတယ်ကျေးဇူးအများကြီးတင်ပါတယ်။ဒါကျွန်တော်တို့ကိုစားတော့မှာ community တွေကနေပြီးတော့ဒါပြောသွားတယ်လို့ကျွန်မဒီလိုပဲနားလည်တယ်။ဆိုတော့ပြောချင်တာကအဲခုန community တွေကတွေ့ဖို့တစ်ချက်။နောက်ပြီးတော့တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့အခု Washington DC မှာရုံးဖွင့်ပွဲရှိတယ်ပေါ့နော်။ဆိုတော့ Grand Opening ဘယ်လိုပြောမလဲ Soft Opening တဘောမျိုးပေါ့လေ Introduction of community တော့လုပ်ထားပြီးတော့ပါပြီ။သို့တော်လည်းပဲကျွန်တော်တို့ officially မဖွင့်ရသေးဘူးပေါ့နော်။ဆိုတော့ဒီဟာလေးတွေ့လည်လာတယ်။နောက်တစ်ချက်ကဘာလဲဆိုတော့အခု American တရားစုမှာထူးခြားချက်တစ်ခုရှိတယ်ပေါ့နော်။နာအတမကြီးပြောသားတယ်လို့ပြောပဲ New York မှာဆိုလို့ရှိရင်ကျမတို့ကို UNSC resolution ရှိတယ်။အပြီးကတည်းက December မှာကျမတို့တချို့ကပြောကြတယ်ဒါ Nivea gift ပေါ့နော်။နှစ်တစ်ခုလက်ဆောင်ပေါ့နော် NDA မှာခုနဘာမှ ad ပါထည့်လိုက်ပြီးတော့ပြီးကတည်းကနှစ်ကလည်းမတူတဲ့အဲဘယ်လိုပြောမလဲအချက်တွေပါလာတယ်။ဆိုတော့ပြီးကတည်းကနှစ်ကဆိုလဲဒါနှစ်စဉ်ကျမတို့လွတ်တော်လို့ပြောရလို့ရှိရင်တော့ရာသုံးပန်းချီငွေစည်းင်းထဲမှာထည့်လိုက်တဲ့ budget ပါပဲ။အရင်နှစ်တွေဖြစ်ပြီ။ဒါပေမဲ့ဒီနှစ်ကထူးခြားတာကတော့ဟိုဘာမအဲ့နဲ့မှာပေါင်းလိုက်ပြီးတဲ့ခါကျတော့ပုံပြီးတော့တိတိကျကျလေးဖော်ပြလာတယ်။နော်သမရရုပ်ပိုင်းတွေ compressor လုပ်ပိုင်းတွေဆက်ရှိတဲ့ဖြစ်ပေါ့နော်။ဆိုတော့အထူးသဖြင့်ထူးခြားတာကတော့ကျွန်တော် PDF တွေကိုဥပဒေတရားထဲမှာ PDF လို့ထည့်သွင်းပြီးတော့သုံးစွဲလာတဲ့ကိစ္စဖြစ်တယ်။ဒါကဘာကိုပြလဲဆိုတော့ကျွန်တော်တစ်ချိန်လုံးစိုးရိမ်ခဲ့တဲ့ကိစ္စပေါ့နော်။အကျွန်တော်ကိုဟိုမီဒီယာကမေးတာလည်းရှိတယ်။နောက်ပြီးတော့တန်တမန်လေးကမေးတာလည်းရှိတယ်။ကျွန်တော်ကကျွန်တော်တော်လိုင်းရေးဟာငြိမ်းချမ်းတဲ့ဘက်ကနေပြီးတော့မငြိမ်းချမ်းတဲ့ဘက်ပေါ့ကြမ်းဖက်တဲ့တော်လှန်ရေးဘက်ကိုသွားမိတာပေါ့နော်ဆိုတော့ခုနကကိုမိုးစုံလည်းပြောသွားတယ်အဆုံးဖြတ်ပေါ့ကျွန်တော်ဒီဟောင်ရွေးချယ်ရတော်တော်လေးခက်ပါတယ်သွားနှစ်ဖက်နဲ့ဒါကြောင့်တော့အများကြီးပြင်ဆင်ခဲ့ရတယ်ကျင်းဝတ်ပိုင်းဆိုင်ရာအရကျွန်တော်တို့ people defense forces တွေကိုကျွန်တော်တို့လုံးကြတော့မယ်လို့ပြောတဲ့အချိန်မှာ military code of conduct ကိုလို့သွားမလဲတကယ် professional တက်တခုရဲ့ကျင်းဝတ်တွေကဘာတွေရှိနေလဲပေါ့နော်ဆိုတော့ဒီအခြေခံတွေပေါ်မှာကျွန်တော်တို့အများကြီး
ကျွန်တော်တို့ကာကွယ်ရေးဝန်ကြီးဌာနကို endorse လုပ်တယ်အဲဟိုတချို့ဟာတွေမှာလူသားတွေဖြစ်တဲ့အတွက်မှာကြုံတယ်နောက်တစ်ခုက emotion တွေတောင်များတယ်လက်ထဲမှာလက်မှတ်ရှိလာပြီ emotion ရှိတယ်လူသားဖြစ်တယ်အဲ့တော့အမားဖြစ်တယ်ပေါ့နော်ဒါကြောင့်မို့လို့ဘယ်စစ်တပ်မဆိုပါတကယ်ချင်းဝတ်နဲ့ပြည်စုံနဲ့တက်ဆိုလို့ရှိရင် code of conduct လို့ပေါ့နော်အဲ့တော့ကျမတို့အခုခံစားနေရတာဟာကျမတို့တိုင်းပြည်ခံစားနေရတာအဲ့လိုကျင့်ဝတ်မရှိတဲ့တက်ကြောင်ဒီလိုဖြစ်နေတာလေကျမတို့ကနောက်ထပ် PDF ဆိုတာဟာဒီလိုတမျိုးတော့မဖြစ်စေရသူတို့ကိုပြုတင်ပြောင်းလဲမဲ့တက်ကျမတို့ရဲ့လုံခြုံရေးကဏ္ဍကြီးတစ်ခုလုံးပြုတင်ပြောင်းလဲမှုရဲ့အစဖြစ်ရမယ်ဆိုတဲ့ဒါအစဘယ်သူစီရမှကျမတို့ကအပြုတ်ပြောင်းလဲရေလောက်ပါလို့ပါလို့တောင်းဆိုနေလို့တော့မရတော့ဘူးမတို့ကိုယ်တိုင်တက်ယူရမယ်ကျင့်ယူရမယ်ဆိုတဲ့အနေအထားမျိုးနဲ့ကျမတို့တည်သူကောင်ဝေးတက်မလို့ဖွဲ့စည်းပြီးတော့အစိုးရတည်းအနေနဲ့လည်းကာကွယ်ရေးဝန်ကြီးဌာနအောက်ကနေပြီးတော့ပေါ့နော်ကျမတို့ဒါ PDF တွေကိုတွားကြမယ်ဆိုပြီးတော့ဒါအပြင်ကောက်ဟိုတစ်ချက်ကတော့ဗာလဲဆိုကျမတို့ချင်းအောင်ပေါ်မအောင်ပါရွေးရှိနေတာတော့မဟုတ်ပါဘူးဒါလူလူတော်နိုင်ရင်ဖြစ်တဲ့အတွက်ကြောင့်မို့လို့လူလူကရရမိနေတော့ကိုယ့်ရဲ့ကိုယ်ရောကိုမိသားစုကိုယ်အတိုင်းအတိုင်းကိုရတဲ့နည်းနဲ့ကာကွယ်နေကြတယ်လေရှိပါတယ်ဆိုတော့ဒီလိုကာကွယ်နေကြတဲ့သူတွေကိုယ်တိုင်ပြင်ပြင်ဟိုကျင့်ဝတ်ရှိကြတယ်လို့ကျမဒီလိုပဲနားလေညီမမဖြစ်နေတဲ့အနေအထားတွေပေါ့နော်အဲ့တော့တစ်ဖက်မှာလည်းပဲကျမတို့ကဗာရှိရတယ်ဆိုတော့ကျွန်တော်နိုင်ငံတကာကမေးတယ်လူခွင့်ချိုးဖောက်မှုတွေဆက်ရဆုံးမှုတွေကိုဒီလက်နဲ့ဂိုင်တော်နိုင်ရေးမှာပါဝင်နေတဲ့သူတွေကတော့ကျူးလွန်နိုင်ကြီးရှိရဲ့ဒီအပေါ်မှာဘယ်လိုပြင်ဆင်ဆောင်ရွက်ထားတာတွေရှိလဲဆိုတော့မေးဖို့ရှိတယ်ပေါ့နော်ခုနလိုမျိုးဟိုမှာယူကရိန်းကိုပေးတယ်လို့ကျမတို့ကဘာလို့မပေးသလဲပေါ့နော်မေးဖို့နေယူကရိန်းတွေကလည်းတော်တော်ကြုံရပါတယ်ခုတော့ဒီသားကတော့လည်းလည်းရောကြသွားတယ်လို့ကျမတို့ထင်မိတယ်ခုနပြောသလိုမျိုးပဲကျမတို့တွေတောင်းပါတောင်းတဲ့အခါတိုင်းမှာခုနအဖြေလာတယ်ဒါတစ်ချက်ပေါ့ဒါကျင့်ဝတ်ပိုင်ဆိုင်ရာကိစ္စပေါ့နော်လက်နက်ကင်တော်နိုင်ကြီးဆိုတာလူသားတွေဖြစ်တယ်စိတ်ခံစားမှုတွေရှိတယ်လက်နက်ကင်ထားတယ်ဆိုတော့ဒီကျင့်ဝတ်တွေနဲ့တကယ် institutionalize မလုပ်လို့ရှိရင်ဘေးထွက်ဆုံးဆုံးများတယ်ပေါ့များလို့ရှိရင်များတာနဲ့တကယ်နေတယ်ဒီလိုထောက်ပံ့ပေးတဲ့သူတွေပါမှာတောင်းရှိလာတယ်ဒီ crime တွေပေါ့နော်ဆိုတော့နောက်ဆက်တွဲတွေအများကြီးရှိပါဒါကြောင့်မို့လို့ဘယ်သူမှလက်လွတ်စပယ်နဲ့ရောက်ရင်ဆိုပြီးတော့ပေါ့နော်ဟိုကိုကိုညီထောက်ပံ့မှုကမလာပါဘူးဒါကျွန်တော်တို့ကြုံရတဲ့ခက်ခဲကြုံပြီးသားလည်းဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်တို့လူလူစီရမယ်ခုလူလူတော်နိုင်ရေးဂျမုံမျိုးကိုဘတ်ဂျက်ကိုကျွန်တော်တို့လူလူစီကနေပြီးတော့ mobilize လုပ်ပြီးတော့တွားခဲ့ကြတာဖြစ်ပါတယ်အဲ့လိုတွားရင်းနဲ့မှကျွန်တော်တို့ခုနပြောတဲ့ code of conduct တွေကျွန်တော်တို့ develop လုပ်တယ် number Geneva convention လို့မျိုးပေါ့နော် IHL ပေါ့ international humanitarian law မှာပါတဲ့ဒီကျင့်ဝတ်ဆိုင်ရာတွေကျွန်တော်တို့သင်တန်းတွေပေးတယ်ဒီ develop လုပ်တယ်ပြီးလို့ရှိရင်educate လုပ်တယ်ပေါ့နော်သက်ဆိုင်ရာကျွန်တော်တို့နယ်မြေမှာလည်းပဲကတ်တုံးပုံလေးရစာတီကာကွယ်ရေးဦးကြီးဌာနကိုလည်းပဲကျွန်တော်တို့ဒါကြောင့်မို့လို့ကျွန်တော်တို့ NGO ဆိုရာဖွဲ့စည်းနေတဲ့ကလူခွင့်ဦးကြီးဌာနဆိုတာကျွန်တော်တို့ဒီဒါကြောင့်မို့လို့ထည့်သွင်းပြီးတော့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ဘာလို့ဆိုတော့အချိန်ချင်းမှာလူခွင့်ရေးထိုးပေါင်းမှုတွေကိုလူတွေဖြစ်တဲ့အတွက်ကြုံလာနိုင်တယ်။ဒါတွေကျွန်တော်တို့ဘယ်လိုကာကွယ်လို့လဲ၊တားဆီးမလဲ။ကျွန်တော်တို့ရဲ့သွားနေတဲ့ဒေါ်လာရဒီချင်းဝနှုံးဆက်နေပုံမှာအခြေခံပြီးတော့သွားနေတာမလွဲ့တာမလျှောက်တာလို့လက်နဲ့ကြိုင်လိုက်ရပြီနဲ့ကျမတို့တော်လိုင်းရဲ့ကျင့်ဝတ်မဲ့နေတဲ့တော်လိုင်းမဟုတ်ဘူးကျမတို့ပြည်သူ့ကာကွယ်ရေးတပ်မတော်ကကျင့်ဝတ်မဲ့နေတဲ့တပ်မတော်မဟုတ်ဘူးဆိုတာကျမတို့ပြောလို့အဲ့ခြေခံတွေရနေပြီးတော့တွားခဲ့ကြတာဖြစ်ဆိုတော့ကျမတို့ဒီလူလူဟိုပါလေခုခံတွန်းလှန်စစ်ဆိုပြီးကြီးညာလိုက်တဲ့အချိန်မှာကျမတို့ဒါလည်းလက်ရှိဝန်ကြီးဌာနအနေနဲ့နိုင်ငံတကာမှာကျုံပြားများဆုံးပြားများဆုံးကြုံရတဲ့ဝန်ကြီးဌာနလို့တော့ပြောလို့ရပါတယ်အာတန်တမာကြီးဖုန်းဆက်တယ် argument တွေလောက်ကြတယ်ဆိုတော့ကျမလည်း online ဖြစ်လိုက်ပြန် order ဖြစ်ကြပါတော့ဆိုတော့ဒီကျမတို့ feeling ကိုသူတို့မသိနိုင်ဘူးသူကလည်းနောက်ထပ် conflict ကြီးတခုဟုတ်ပြီဒါဆိုလို့ရှိရင်ဘယ်သူကပဲပေးမှာဒီလိုသေနေတယ်တတ်နေတယ်ပါဇက်နေတယ်ခုနတော့ပြောတော့အကျဉ်းချက်တွေလည်းပဲကျမတို့ကောက်ကမပေးနိုင်တော့ငါတို့ကျမတို့ကလည်းပဲပြည်သူလူထုကိုအကျဉ်းချက်စီပဲထုတ်ပြီးကျမတို့လည်းကောက်ကမပေးနိုင်တော့လူလူသားတွေမှာကိုယ့်အသက် own စီးစိမ်ကိုကောက်ကပေးရမယ်ဆိုရင်ကျမတို့ universal declaration ရဲ့စကားချင်းမှာဟိုကကြည့်ပါဒီလိုမျိုး conflict တွေမဖြစ်ရအောင်ဒီလိုမျိုးအကြမ်းဖက်မှုတွေမဖြစ်ရအောင်လို့လူအခွင့်အရေးကိုလေးစားလိုက်တာမို့လို့ state party အနေနဲ့ရော individual စိတ်အနေနဲ့ရောတာဝန်ရှိပါတယ်လို့ပေါ်ပြတာဖြစ်ဒါကိုချိုးဖောက်ပြီးတော့အာဏာသိမ်းရင်အာဏာသိမ်းကိုကြိုးစားတယ်ပေါ့လေအာဏာသိမ်းကိုကြိုးစားတယ်ငြိမ်းချမ်းစွာဆန္ဒထုတ်ဖော်တဲ့လူတွေကိုလမ်းပေါ်မှာအကြမ်းဖက်ပြီးတော့တက်ပြတ်တယ်အိမ်ထဲကြီးတယ်လိုက်တက်တယ်အလုံးပုံတွေအခုချိန်ကြီးပြန်တက်လာလို့ရှိရင်သိကြအောင်ပါပေါ့နော်ဆိုတော့ဒီအနေအထားမျိုးမှာတယောက်ကနေနှစ်ယောက်နှစ်ယောက်ကနေသုံးယောက်အစားအသောက်နေ့စဉ်နဲ့မြောက်အသက်ခံလာတဲ့အချိန်မှာကျမတို့လည်းဂျင်ညာချက်တွေကြီးပဲထုတ်လို့မရတော့လက်တွေ့ကျကျတုံ့ပြန်မှကိုရတော့မယ်ရင်ဆိုင်မှရတော့မယ်ဆုံးဖြတ်မှကိုရတော့မယ်ဆိုပြီးတော့ဒီဆုံးဖြတ်ချက်ကိုကျမတို့ချခဲ့ရတာဖြစ်တယ်ဒီဆုံးဖြတ်ချက်အတွက်ကျမတို့နိုင်ငံတကာနဲ့ရင်ဆိုင်ခဲ့ရတာလေအများကြီးရှိပါတယ်ဒါပေမဲ့အခုချိန်မှာကျမတို့ကြုံလုံခဲ့ပြီးထိုက်တဲ့လောက်ပေါ့နော်ဒါသာလွတ်သွားလို့မရအောင်ဒီဟာကခုနပြောသလိုပေါ့နော်လက်နက်ကင်တော်နိုင်ရှိနေသူတွေပဲဖြစ်ဖြစ်အစိုးရနဲ့လူ့အဖွဲ့အစည်းတွေရှိနေသူတွေပဲဖြစ်ဒီကျင့်ဝတ်တွေဟာအရန်ကြီးကြီးပါတယ်လူ့အဖွဲ့အစည်းတရက်ကိုဒါမှမဟုတ်လို့ရှိရင်အတိုင်းအတာတစ်ခုထိန်းချောင်းတာဒီကျင့်ဝတ်ပဲဖြစ်တယ်ပေါ့နော်
ဆိုတော့ဒီကျင့်ဝတ်တွေကိုကျမတို့ကအခါဝတ်ပစိုးလိုမျိုးမြင်းမြင်းနဲ့မြန်နဲ့သွားမှသာလေဒီတော်လည်းအေးမှလည်းပဲဒီတော်လည်းအေးကကျမတို့တိတ်ခါရှိရှိနဲ့နိုင်ငံတကာကနေပြီးတော့အခုလိုမျိုးဟိုအတိမတ်ပြူလာတဲ့အနေထားပေါ့နော်ခုနပြောတဲ့ American ကဘယ်လိုမျိုးရှိလဲဆိုတော့ဒါထူးခြားချက်ပဲပေါ့နော် PDF တို့အဲ့တိုင်းသားတော်လည်း ERO တို့ Civil Society စသဖြင့်ပေါ့နော်ဒီလိုမျိုးနာမည်တွေထုတ်ပေါ်ပြီးတော့တုံးဆွဲလာပြီးတော့ပြောရလို့ရှိရင်ဒီဖွဲ့ဒီဖွဲ့တွေနဲ့ engage လုပ်နေတာစစ်ကောင်စီကတော့ကျမတို့ကိုအကြမ်းဖက်လို့ကြီးညာထားတာပေါ့လေဒါပေမဲ့ကျမတို့ကအရင်ကြီးညာတာသူတို့ကိုနော်ဘာလို့လဲဆိုတော့သူတို့ပြည်သူလူတို့ကိုအရင်အကြမ်းဖက်တာဖြစ်တဲ့အတွက်ကြောင့်မလို့အကြမ်းဖက်မှုတိုက်ပွဲဒီဥပဒေအရစစ်ကောင်စီကအကြမ်းဖက်ဖွဲ့စည်းဖြစ်တယ်လို့ကျမတို့အရင်ကြီးညာတယ်တကယ်တော့ကျမတို့ CRPH အနေနဲ့ထုတ်ပေါ်ခဲ့တဲ့ process တွေကိုကြည့်ပါကျမတို့ဥပဒေအကြောင်းအရ processing သွားပြီးတော့မှအစိုးရဖွဲ့လေခုနဒီပေါ့နော်အလူခုကတော့လမ်းစဉ်ကိုလည်းဒီအတိုင်းပဲသွားခဲ့တာဖြစ်တယ်ပထမအဆင့်နေနဲ့ကျမတို့ဒီအကြမ်းဖက်ဖွဲ့နဲ့ကြော်ညာတဲ့အခွင့်အရေးနဲ့ဒီစစ်ကောင်စီကိုကြီးညာတယ်နောက်ဒုတိယတစ်ချက်ကကြတော့ဘာလဲဆိုတဲ့ခါကြတော့ကျမတို့မှာပေးထားတဲ့ရှိပါမိမိကိုယ်ကိုခုခံကာကွယ်ပိုင်ခွင့်အရာဒါပြည်တွင်းဥပဒေမှာလည်းရှိတယ်ပေါ့နော်လူခွင့်ကြီးညာစာတမ်းရာလည်းရှိတယ်ဒါကြောင့်မို့လို့မိမိကိုယ်ကိုပဲခုခံကာကွယ်မှရတော့မယ်ဆိုပြီးတော့ခုခံကာကွယ်လို့ရတယ်ဒါဟာတရားဥပဒေကိုချိုးဖောက်တာမဟုတ်ဘူးဆိုပြီးကျမတို့ကြီးညာချက်ထုတ်ခဲ့တယ်နောက်တတိယတစ်ချက်နေနဲ့ခုန PDF ကာကွယ်ရေးတမတော်ကိုဖွဲ့စည်းခဲ့တာဖြစ်တယ်ဆိုဒီပုံစံလေးနဲ့ကျမတို့စနစ်တကျသွားခဲ့ပါတယ်ဆိုတာတွေကိုကျမတို့တန်တမန်နေနဲ့တွေ့တဲ့အတိုင်းပြောတယ်နောက်ပြီးတော့ခုနအဆင်ရွှေမှုကျွလွန်နိုင်ခြေတွေလူခွင့်ရေးချုပ်ဖောက်မှုကျွလွန်နိုင်ခြေတွေရှိတယ်ဆိုလို့ရှိရင်ကျမတို့အခုပါဒါတွေကိုစိုးရိမ်နေဆိုရင်ကျမတို့တက်ဖွဲ့ဝင်တွေကိုဒီကိစ္စနဲ့ပတ်သက်လို့သင်တန်းတွေပေးဖို့လို့ technical assistance ပေးပါပေါ့နော်ကျမတို့လက်နဲ့မတောင်းဘူးသူတို့စီကလက်နဲ့မတောင်းဒါတွေကိုစိုးရိမ်နေဆိုလို့ရှိရင်ဒါနဲ့ပတ်သက်တဲ့သင်တန်းတွေပေးပါဆိုပြီးတော့ကျမတို့တောင်းပါတယ်အဲဒီ educate လုပ်ဖို့လို့ပေါ့နော်ဆိုတော့အဲ့ဒါတွေကိုကျမတို့တချို့နိုင်ငံနာမည်တွေတော့ထုတ်ဖော်ပြောဖို့စင်မပြေလို့ပေါ့နော်ကျွန်မမပြောပါဘူးတချို့နိုင်ငံတွေအဲတိတ်ဆိုးရင်လည်းအဲ့ဒါတွေကလုံလိုက်ပေါ့ဆိုပြီးတော့ကျွန်တော်တို့ဘောဆောင်ရကြတယ်ပေါ့နော်ဆိုတော့ဒီလိုမျိုးလုပ်ပြကြတယ်နောက်တော့ဒီ American ပြည်တော်စုအနေနဲ့ဒီနေ့တွေ့လို့ရှိရင်ရောဘာတွေပြောမလဲဆိုတော့ခုနပြောတဲ့ NDA မှာပါတဲ့ကိစ္စရပ်တွေပေါ့နော်ဒါတွေကိုကျွန်တော်တို့ practically ဘယ်လိုထိထိရောက်ရောက် overhead cost တွေနည်းနည်းနဲ့ကျွန်တော်တို့လူထုစီကိုတိုက်ရိုက်ရအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာတွေကိုပဲအဲကျွန်တော်တို့တိုင်ပင်ဆွေးနွေးသွားဖို့လို့ရှိပါတယ်နောက်တစ်ခုကကြတော့ကျေးဇူးတင်ကြောင်းပြောဖို့လို့ပါဘာဖြစ်လို့ပဲဆိုတော့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကျမတို့လည်းတကယ်အဝေးကြီးမှရှိနေတယ်ဒါပေမဲ့ norm စေရတော့ကျမတို့ရဲ့တော်လိုင်းရင်ကျမတို့ကမ္ဘာအမြေပေါ်မှာဒီမိုကရေစီနိုင်ငံတစ်နိုင်ငံပေါ်ပေါက်လာခြင်းဒီပင်ကြီးရဲ့ဒါအမေရိကန်ပြည်ထောင်စုရဲ့နိုင်ငံခြားရေးမူဝါဒအရအောင်မြင်မှုတစ်ခုလို့ပြောလို့ရမှာဖြစ်ပါတယ်ဒါသူ့ရဲ့ဟိုဘယ်လိုပြောမလဲမျိုးသားလုံးတို့ရဲ့အတွက် solution လေးပဲဒါမူဝါဒတစ်ခုလည်းမပါဝင်နေတာဖြစ်တယ်ဆိုတော့ဒါဟာကျမတို့ inline ဖြစ်တယ်ပေါ့နော်ဆိုတော့တင်ချက်ဒီဟာတွေနဲ့အညီအဲပြောစရာမလိုအောင်တော့ဒါဒီမိုကရေစီ promotion ကိုAmerican ပြည်အောင်သူကကမ္ဘာတစ်ဝှမ်းမှာလည်းဆောင်ရွက်နေတာဖြစ်ပါတယ်ဆိုတော့ဒီတော်လိုင်းရေးကလည်းပဲဒီအတိုင်းပါပဲအဲ့တော့ဟိုကျမတို့ရဲ့ Democracy for ဆောင်ရေးဟာ American ရဲ့ UC ဘာလည်းဖြစ်တယ်ပေါ့လေဆိုတော့ဟာကိုကျမတို့ inline ဖြစ်အောင်ပြောလို့ရှိတယ်ထို့သူဒေတာပေးရေးနိုင်ငံတွေနဲ့ပေါ့နော် American ပြည်အောင်သူနဲ့ဆက်ဆံတဲ့အခါမှာလည်းပဲကျမတို့တော်လိုင်းရေးသူပြည်ကျမတို့ NGO ကအနောက်ကိုရေးနေဒီ ASEAN နဲ့ Indonesia နိုင်ငံတွေအတွက် threat ပေါ့လေအနောက်ရဲ့လူသေးရုပ်ဆိုတဲ့ဟာတွေလည်းကျမတို့ဟာခြေဖြတ်တာရှိပါတယ်ခြေဖက်လဲဆိုတာလေဟိုဘယ်လိုလဲခြေဖက်ရုံတက်တက်မဟုတ်တကယ်အရှိတရားကိုပြောလို့ပြောတာကျမတို့ဒီတော်လိုင်းရေးကဘာလို့ဘာလို့ကျိုးဆွဲရမှာကနေလဲတော်လိုင်းရေးမဟုတ်ဘူးကျမတို့တိုင်းပြည်ကျမတို့လူ့ဝယ်စီကဒီပုံစံနဲ့သွားမှရမယ်ဆိုတာကျမတို့ပြည်သူကနားလေဒါကြောင့်ဒီလောက်အသက်ဆွေးချိုးနေရင်းနေတာတဲ့ဘသူကခိုင်းလို့မှလုပ်နေတဲ့တော်လိုင်းရေးမဟုတ်ဘူးပေါ့ဒါအောင်ကျမတို့ကတင်ချောင်းပြောတယ်နိုင်ငံတကာမှာပြောတယ်အမေရိကန်မှာပြောတယ် EU လည်းပြောတယ်ကျမတို့အင်ဒိယချင်းနိုင်ငံတွေနဲ့တွေ့တဲ့အခါမှာလည်းဒါအောင်လည်းပြောတယ်ဒီလိုပြောခြင်းအပြင်ကျမတို့က sovereign state ပေါ့နော်အထုတ်ချာအာဏာပိုင်နိုင်ငံတစ်နိုင်ငံမှာမိတိနဲ့ထိုင်ကြတဲ့နိုင်ငံသူနိုင်ငံသားတွေကသူ့နိုင်ငံရဲ့အကန့်ကျမတို့သူတို့လက်ဆောင်ဖန်တီးနေတာပဲဖြစ်တယ်ဆိုတော့ကျမတို့ထိထိရောက်ရောက်ပြောပါတယ်ဆိုတော့ဒါကအရေးကြီးတယ်လို့မြင်တယ်နောက်ပိုင်းမှာတော့ထိုက်တင်တဲ့အဲဘယ်လိုပြောမလဲအရင်ရင်ကားတဲ့စာရင်တော့ဟိုနားလည်မှုယုံကြည်မှုရလာတယ်လို့ကျမတို့ယူဆတယ်အဲဒါကြောင့်မလို့ပဲခုနအလုံးစုံရေးကောင်စီမှာကျမတို့စုံဖြတ်ချက်ဗီဒီယိုမသုံးဘဲနဲ့စုံဖြတ်ချက်ချနိုင်တဲ့အနေအထားမျိုးတွေဖြစ်ခဲ့တယ်ပေါ့ဒီလောက်မေးချွေးဖို့တော့ကျွန်တော်တို့တော်တော်လုပ်ယူရတဲ့အနေအထားရှိပါတယ်။သိပ်လို့ပြူလာတာပေါ့။ဒါကြောင့်ကျွန်တော်အနေနဲ့ပြောရတယ်နိုင်ငံသားရေးဝန်ကြီးဌာနကမဟုတ်နိုင်ငံတကာမျက်နှာဆောင်ကအောင်မြင်တယ်၊နောက်မဟုတ်လည်းအားတက်တယ်၊မော်ဒီရိုက်ပေါ့နော်အခုဖြစ်စကားနဲ့ပြောလို့ရှိရင်ရတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကြောင့်မဟုတ်ဘူး။ပြည်သူလူထုကပြည်တွင်းမှာစံကြံခံပြီးဒီလောက်ကိုပေါ့နော်စံကြံခံနေလို့ကျွန်တော်ကပြောလို့ရတယ်။ပြည်သူလူထုကတော့ဒီတိုင်းပဲနေနေပဲနော်ဟိုဆောက်ဆောက်သွားသွားပဲပေါ့နော်ဒီ feeling လေးလည်းမရှိတော့ခုနလို science strike တို့ကမျိုးပါလဲအောင်မြင်မှု for example ဆိုပါစို့အဲ့လိုဆိုရင်ကျမတို့ဘုံကပြောစရာအားမရှိကျမတို့ရဲ့အားကပြည်သူလူထုပဲဒါကြောင့်မလို့နိုင်ငံတိုင်းဝန်ကြီးဌာနဆိုရင်ကျမတို့ရဲ့အားတခြားနိုင်ငံတွေမဟုတ်ကျမတို့ပြည်သူလူထုခုနလွတ်လပ်တဲ့အထောက်ချအားနာပိုင်နိုင်ငံတစ်နိုင်ငံရဲ့အားကသူ့ပြည်သူလူထုဖြစ်ဒီပုံမှာပဲကျမတို့အခြေခံပြီးတော့သွားနေတာဖြစ်ပါတယ်ဒါကြောင့်အခု
နောက်ဆုံးမင်းကတချို့ဝင်လဲကျွန်မကာမှာဖြစ်သွားမယ်လို့ပေါ့ကျွန်မမြင်တယ်အဲ state development အတွက်လို့ရှင်ကြောမဲ့ကိစ္စကခုနချက်တွေဖြစ်တယ်နောက်တစ်ခုကဘယ်လိုနဲ့တွေ့လဲဆိုတော့တရင်ထုတ်ပြန်มาလဲကြည့်ပါလို့လည်းကျွန်မအနေနဲ့ပြောချင်ပါတယ်အဲနောက်မဲဆောင်ကိစ္စပေါ့နော်မဲဆောင်နဲ့အင်ဒီးနားပြည်နိုင်ငံကိစ္စတော်ခက်ပါတယ်မနေ့ကလည်းကျွန်တော်တို့တရင်တစ်ခုရနေ့တိုင်းဒီတရင်တွေကကျွန်တော်တို့ဝင်နေတာပဲဆိုတော့အင်ဒီးနားချင်းနိုင်ငံတွေနဲ့ပတ်သက်လို့ရှင်သူတို့ကိုရမှာလဲခက်တယ်ကျွန်တော်တို့ကိုရမှာလဲခက်ပါဆိုတော့ပြောရရင်တော့တက်နိုင်ဆုံးတော့မူဝါဒအားဖြင့်အဲကျမတို့တွေခုန UNHCR နဲ့လည်းပူးပေါင်းဆောင်ရွက်တယ်တူတူချင်းတူချင်း case by case ဆိုတော့ကျမတို့လိုက်မအောင်ထောင်နဲ့တောင်းနဲ့ချင်းရတဲ့ case တွေကျမတို့လိုက်ကန်တော့ခက်တယ်အဲ့တော့ကျမတို့နိုင်ငံတိုင်းမူဝါဒဌာနအနေနဲ့တော့မူဝါဒအားဖြင့်စောင့်ရှောက်ပေးဖို့နောက်တစ်ခုကသက်ဆိုင်ရာ host လုပ်တဲ့နိုင်ငံတွေပေါ့နော် host လုပ်တဲ့နိုင်ငံတွေဆိုတော့ဥပမာအိုင်ကိုဖြတ်တယ် UNHCR မှာရှောက်ထားတာရှိတယ်အစိုးရကတော့ American ပြောသူကလေအကြံဖြစ်ရတယ်ပေါ့။နောက်ပြန်ရက်သွားတယ်။နိုင်ငံရေးဘတ်ဂျက်တွေနဲ့ဆိုင်ပါတယ်။အဲ့ဒါ form ပဲဆိုလို့ရှိရင်တို့ဘတ်ဂျက်ချပေးပြီးတော့မှ implement လုပ်ရတာဖြစ်တယ်။ဒီဘက်မှာဘတ်ဂျက်တွေချပေးပြီးဆိုလို့ရှိရင်တော့ဟိုဘက်မှာထိုင်းရဲ့လုံခြုံရေးကောင်စီနဲ့ပြုပြီးတော့တည်ရတာရှိတယ်။ဥပမာများသောအားဖြင့်ခါနေဆက်ဖက်ကျော်လာတဲ့အတွက်ကြောင့်လို့တရားမဝင်တဲ့ဖက်ကျော်မှုဖြစ်တယ်ပေါ့နော်။ဆိုတော့အဲ့ဒါကိုတချို့နိုင်ငံတွေကကျွန်တော်တို့ကဒီဒုက္ခသည်များဆိုင်ရာစာချုပ်စာတမ်းတွေလက်မှတ်ရေးထိုးထားခြင်းမရှိကြဘူး။ဥပမာမလေးရှားဆိုတဲ့ဒီတိုင်းနဲ့တော့ကမလေးရှားနိုင်ငံတိုင်းကတော့ပြောသွားတာရှိတယ်။အဲ့တော့ဒီစာချုပ်စာတမ်းတွေမထိုးထားတဲ့နိုင်ငံတွေဖြစ်တဲ့အခါကျတော့ကျွန်တော်တို့က legally တော်တော်ပြောရတာဖြစ်ပါတယ်။ဆိုတော့နိုင်ငံရေးအာဏာရှိမှလာရင်လမ်းကြောင်းရှာပြီးတော့ကုညီပေးနိုင်တဲ့နေရာရှိတယ်။အဲ့တော့အဲ့လိုရှိလာအောင်ကျွန်တော်တို့ပတ်လည်ရိုက်ပြီးတော့မူအားဖြင့်တွန်းနေပါတယ်။အဲ့တော့တိုင်းရိုက်ပြောလို့ကျွန်တော်တို့မပေါက်တာရှိတယ်။မပေါက်ရင် alliance ဖြစ်တဲ့နိုင်ငံတွေကနေပြီးတော့တဆင့်ပေါ့နော်။ဟိုတွန်းတွန်းတိုက်တိုက်လုပ်ဖို့ကျွန်တော်တို့ပြောတယ်။ပြောလို့ခုနကသမဂ special hand point ကနေပြီးတော့တဆင့်လဲကျွန်တော်တို့မြေတားလက်ခံစာတွေရေးတာရှိတယ်။ global ဆိုရင်ဒါကတော့အစ်စ်ပေါ့နော်။ global ဆိုရင်တော့ high level ကခုနကဒီဟို robota ဒီပစ္စည်းတို့ဖတ်တယ်လေ။ရောက်လာလို့ရှိတယ်။အဲ့ဒီကိစ္စတွေလည်းကျွန်တော်တို့တချို့ government တွေတော့စာရေးသားပြီးတော့ဒီတို့ဖတ်တယ်လေလက်ခံပေးထားဖို့ပေါ့နော်။ဟိုမြန်မာပြည်ပြန်ပို့ပြီးသူတို့ကအသက် OA စီစဉ်နေတာအသက်အရွယ်ထိခြောက်ခံရတာဖြစ်တဲ့အတွက်ကြောင့်မို့လို့စာနာပြောလို့ဆိုတာတော့ကျွန်တော်စဉ်းစားမပြတ်တော့မြေတားရေးခံစာတွေနိုင်ငံလိုက်ကိုပို့ပြီးတော့ပေါ့နော်။ဆောင်ရည်နေတာရှိပါတယ်ဆိုတော့ပြောရရင်တော့ case တစ်ခုချင်းစီတော့ကျွန်တော်တို့ပြောဖို့ခက်တယ်။ဘူအားဖြင့်တော့ကျွန်တော်တို့ဆက်စပ်မပြတ်ဒီကိစ္စကိုဟိုပူပေါင်းပြီးတော့ဆောင်ရည်နေတယ်။ကျွန်တော်တို့စိတ်ထဲမှာနည်းနည်းညံ့ညံ့ရှိနေတဲ့ကိစ္စကကျွန်တော်တို့ဒီနာချင်းနိုင်ငံလေးစီရောက်နေတဲ့ကျွန်တော်တို့ရဲ့ဒုက္ခသည်တွေရဲ့အရေးတွေနဲ့ပါပါတယ်ဆိုတော့ပြန်ကြည့်လို့ဝမ်းချင်းကျွန်တော်တို့ဖြစ်ပြီးတော့ဘူလို့ဆောင်ရည်နေတာ
တ်ပြည်နဲ့နိုင်ငံတွေပေါ့နော်အခုကျွန်တော်တို့တို့ကပြည်ချင်ပါလို့ဆိုပြီးတော့ချိန်ကပ်လာတာရှိအခုနောက်ပိုင်းမှာပေါ့နော်ဆိုတော့ဒါမှတတိယဖြစ်ပေါ့နော်တို့ရဲ့အတိမတ်မှုရဲ့ဟိုပေါ့နော်ဂျေဂျင်ကြီးတွေတို့ပြင်းပြပြတာဖြစ်တယ်အရင်တော့အင်မတန်မှအဆင့်နေပါလေဆိုတဲ့အစိုးရတွေကရှိနေတဲ့တွေ့တဲ့နိုင်ငံတွေကဒါနဲ့ဆင်းပြီးဆင်းပြီးဆင်းပြီးနဲ့ဒီရရှိတဲ့ဘုံနဲ့တွေ့တာဆိုတော့ဒါကကျွန်တော်တို့တည်နေရတယ်ပေါ့နော်ကျွန်တော်တို့လူတီတာထိစားတော့ဟိုပြတ်သွားတာလည်းဖြစ်တယ်ချက်ချင်းတော့ကျွန်တော်တို့အတိမတ်ကြည့်လို့မရဘူးတိုးတော့လည်းတိုးတော့လည်းကြည့်ရတော့ဟာဒီအမေရိကန်ကဘာပဲပြောဘလို့လဲပေါ့နော်အဲ့ဒါချက်ရတော့လည်းလုံးလုံးတော့ကံမဲ့လို့လည်းပြောလာတယ်ရှိတယ်ပေါ့နော်ကျွန်တော်တို့စပယ်ကသာတော့ဒါပေမဲ့ပြင်းပြင်းနဲ့အတိမတ်ကြည့်လာတယ်ဒီပြည်သူလူထုကိုဘယ်လောက်ကိုးစားပြုနေတယ်ပြည်သူလူထုကဘယ်လောက်ထောက်ခံတယ်အကျဉ်းတော့ပူလိုက်ဒီဆူရတဲ့ဒီ capacity ပေါ်တော့လို့နိုင်ကန်ဆိုတော့ပေါ့ရှိတယ်ဒါတွေကိုသူကကြည့်တယ်ဒီသူတို့ကကြည့်တယ်ဒီသူတို့ကကြည့်ပြီးဒီသူတို့ရဲ့ထောက်ခံမှုအပေါ်မှာပုံပြီးပြောနေနိုင်ငံကလည်းပြန်ကြည့်တယ်ပြန်ကြည့်ပြီးတော့သူရဲ့ဆက်ဆံမှုတဖြည်းဖြည်းနဲ့ဒါတိုးချဲ့လာတဲ့ပုံဖြစ်ပါတယ်အဲ့တော့ဒီပုံမှာပုံတည်ပြီးတော့ဘောနထောက်ခံမှုထောက်ခံမှုလို့လည်းမလုပ်တော့ကျွန်တော်တို့ကခဏလေးကြည့်တော့ကျွန်တော်တို့ကသူတို့ရှေ့အကူအညီတန်းရအောင်လုပ်ဖို့လုပ်တယ်ပေါ့နော်အကူအညီလည်းရအောင်လုပ်တယ်ပေါ့တော့ကျွန်တော်တို့ကရေးရှင်းသွားမယ်ဆိုရင်ခဏဒီရှိအတွက်ကိုပြင်ဆင်မယ်ဆိုလို့ရှိရင်အခုဒီရတော့အများကြီးပိုပါတော့ဖြစ်တယ်ကျွန်တော်တို့ရဲ့ထိချုပ်ထားတဲ့နည်းလမ်းတွေမှာလိုအပ်တဲ့ဒီ public services ကိုနော်လူလူဝင်ဆောင်လုပ်ငန်းတွေပဲလို့ဒီကအများကြီးပဲကျွန်တော်တို့လက်နဲ့မပေးနိုင်ဘူးကျွန်တော်တို့ကြီးစားမပေးနိုင်ဘူးနိုင်ငံကကူလို့ရတယ်ပေးလို့ရတဲ့ခါတွေရှိတယ်အဲ့ဒီလိုကူလို့ကူဖို့ပေးဖို့အတွက်ကိုကျွန်တော်တို့ကအစစ်သက်လုပ်တာကျွန်တော်တို့ဆောအပ်ပါတော့ရှိတယ်ဒီ international aid coordination commission ဆိုတဲ့အဲ့ဒီမှာလုပ်ငန်းပွဲပွဲအဲ့ဒီမှာကျွန်တော်လက်ပါပါတယ်ကျွန်တော်အကုန်ပြင်ထားတယ်အဘယ်ကိစ္စနဲ့ပတ်သက်လို့ကုကျင်တယ်မချမိုက်နဲ့ကုကျင်တယ်ပညာရေးနဲ့ပတ်သက်လို့ကုကျင်တာကဘောနော် communication နဲ့ပတ်သက်လို့ကုကျင်တယ်ကျွန်တော်လားစသဖြင့်ဘယ်လိုကိစ္စပဲကုကျင်ခြင်းဖြစ်စေကျွန်တော်တို့မှအစင်သိရှိတယ်တို့ကုကျင်ပေးနေတယ်ပေးဖို့လိုအပ်တဲ့ကိစ္စတွေအကြောင်းအရာတွေအဲ့တော့ဘောနော်ဟိုကုကျင်ပေးရမယ့် mechanism ပုံစံတွေအကုန်လုံးကျွန်တော်အစင်ပြင်ထားတယ်အခုစောစောကကုကျင်ပေးတဲ့ဘာမှအဲ့ဆိုဖြစ်လာတယ်။အဒီနေ့မှတစ်ခုကြုံတော့ကျွန်တော်အနေနဲ့ဒီဘာမှအဲ့ဆိုတဲ့အလိုတယောက်ဖြစ်လာတာမဟုတ်ပါဘူး။ဒီမှာရှိတဲ့ community ကသူတွေအားလုံးရဲ့ဝါဝချိုးပန်းမှုကြောင့်ဒီလိုဘာမှအဲ့ဆိုဖြစ်လာတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကျေးဇူးအများကြီးတင်တယ်။ဘာဖြစ်လို့လဲဆိုဘာမှအဲ့ဆိုကျွန်တော်သတ်သွားတယ်ကိုရောက်တဲ့နေရာကကိုလုပ်နေတာကြီးအများကြီးရှိပါတယ်။ဒီ petition လေးကိုလည်းမထုတ်လိုက်တာကိုယ်စနေတဲ့ရုပ်တရက်ပြောက်ကိုပို့ဆက်လိုက်တာဒါရီယံတွေများလာတဲ့အခါကျတော့တို့ဒါကိုပြန်ပြီးတော့ view site ကလည်းဒီပြည်သူလူထုပေါ်တော့ message machine နဲ့အတန်ကိုနားထောင်ပြီးရတဲ့အခါကျတော့ပေါ်တော့ bomb နဲ့တော့တို့ကဘန်ဒီဟေးပါကြာတာဖြစ်လာတယ်အဲ့တော့ဒါရီယံအကြမ်းအပေါ်ရောက်ဖြစ်လာတာလည်းဟုတ်ဘူး right အဲ့ဒါကြောင့်ကိုရောက်တဲ့နေရာကိုစူးစမ်းလိုချင်တဲ့အကြံတွေအများကြီးရှိတယ်ပေါ့နော်အဲ့တော့တကယ်လို့တို့ bomb နဲ့တော့ဘာလို့လဲဒီမှာကိုဒီဘေးဘုကိစ္စတွေတက်တယ်လို့ကျွန်တော်တို့ကုန်ပြင်ထားတယ်အဲ့ကျွန်တော်တို့ကတော့ကျွန်တော်ပြောသလိုရုံမပွင့်လာပြီးခက်တော့တွေးဆရာရှိတဲ့တွေတွေ့တဲ့ဆရာအခွင့်ရှိတယ်။တာဝန်ရှိတဲ့တွေအကုန်လုံးနဲ့ကျွန်တော်တို့တွေ့တယ်ကျွန်တော်တို့အကုန်လုံးပြင်ဆင်ထားတယ်။ကျွန်တော်တို့ဘက်ကအစစ်တမ်းမပြေလို့ပါကျွန်တော်တို့ဘက်ကမပြေထားလို့ပါဆိုတဲ့အကြောင်းတက်တယ်လို့ကျွန်တော်တို့အခုဒီမပြေလို့တော့ပြေလို့မပြေလို့မရဘူး။အဲ့လိုပြောကျွန်တော်တို့ပြင်ထားပါတယ်။အဲ့တော့ကျွန်တော်တို့ကဦးရတော့ပြင်ထားပဲ။ဟိုပြေးတဲ့အခုဒီတွေရှိပါတယ်။ဒါပေမဲ့တိတ်ပြောပြောပါတော့ကျွန်တော်တို့လို့တက်တက်တော့ကျွန်တော်တို့လူချင်းတော့တော့ပြရတယ်ခက်တယ်ကျွန်တော်တို့သားတော့ဖြစ်တယ်ဒါပေမဲ့တခုတော့ရှိပါတယ်တခုတော့ရှိကျွန်တော်အများနဲ့ပြောနေကြတာစကားတော့ရှိကျွန်တော်တို့တော်နေရကိုတူကိုထားတော်နိုင်ကိုအားကိုကိုတူကိုထားတော်နိုင်ပြည့်တဲ့တောင်ကျွန်တော်ကတစ်ဖက်ကနိုင်ငံသားတွေကိုဒီကိုဟိုရောက်လို့ကြိုးစားရဆုံးဖြစ်တယ်ကျွန်တော်တို့အခုအားလုံးဝိုင်းဝန်းပြီးတော့မှဟိုထဲဝင်နေတယ်အခုဝိုင်းဝန်းပြီးတော့မှကြိုးစားပြီးတော့မှတော့မှာကိုရှာဖွေနေတဲ့ကိစ္စတော့ကျွန်တော်လုံးဝတော့အရှုံးဒါလေးတော့ကျွန်တော်ဒီလိုရခိုင်တယ်ပေါ့နော်အဲ့တော့ဒီတယောက်ကတစ်ခါအစီအစဉ်ကိုပြောရတယ်ပေါ့နော်အာဒီတော်လန်ရေးကဘုလိုတဲ့ဒီကကာဝေးဝိဒနာတို့ပြောတန်းမြာဆိုတော့တော့ဆိုတယ်တန်းမြာအဲ့မြာလည်းဆိုပြောရတယ်အားရမဟိုဘာမှကက်ကတီအပရိုပရီရှင်းဘီလိုကြဆိုတယ်တော့ချက်တော့ကြတယ်အဲ့တော့တော့နိုင်တော့တော့ဘာမှမဟုတ်ဘူးဆက်ဒါကလည်းတစ်ချောင်းတည်းဆိုတော့ဘလို့တော့ဘာလဲကျွန်တော်တို့ကတိကမဟုတ်ပေါ့နော်အဲ့တော့ကိုရဲ့ကားကိုတော့တော့တော့ရှော့လို့ဒီလိုနဲ့ချက်တော့ဟိုမြစ်တာရကပါလေဟိုတော့ကျွန်တော်ခုနပြောတဲ့ဒီဟိုကျွန်တော်တို့ဒီ psycho social assistance ဆက်တဲ့ဒီစကားရဲ့ပြဿနာကြီးပါလေအဲပေါ့နော်တချို့ဆိုလို့ရှိရင် post traumatic stress disorder ပေါ့နော်ဒီ
trauma ya yo ka da ko ho di sik dukkha khan ya de kisa to lo yatana shi ka to lo yatana shi de ho po no ni so de dilo khan sa de sa pu ri ko tu ya de di ri shi che de ko 50 ya ga de to lo 50 ya ga de ko 50 ya ga no ba ra shi de ne ne da ho po no di lo yo pa de di trauma shi de ko di ka na de mu jo da de ka na ka ba ma da ke lo ni da de ko tu ya ဒါတော့လည်းအတန်ကြီးမားတဲ့စိတ်ပေါ်ပေါ့နော်။ဟိုမှန်ပါတယ်ကျွန်တော်တို့လည်းပေါ့နော်။တော့ပူစားတဲ့ဒီ counseling ကိစ္စတွေအရယ်ဆောင်နေတာလည်းရှိရဲ့။အဲ့တော့အရေးကြီးဆုံးကတော့ကျွန်တော်ပြောသလိုပဲကျွန်တော်တို့ဒါအောင်ပြန်ပြီးတော့ဟိုကာဝယ်နေတဲ့ကိစ္စကျွန်တော်တို့အောင်မစိတ်ရဘူး။ကျွန်တော်တို့စိတ်တက်ခိုင်နေနေပြီအခုတော့ပြောသလို။ trauma တွေကကျွန်တော်ဆိုလို့ရှိရင်လည်းရမယ်အိမ်မက်မက်ဘယ်လိုအိမ်ကိုလာတန်းတယ်။အဲ့ကျွန်တော်ကတိပါရက်ကတိပြပါရက်အခုဒီဘက်ကကျွန်တော်ဒီကျွန်တော်လည်းဒီလိုပဲဘောနော်ကတ်ပြီးတော့ဟိုလွမြောက်လာတယ်ဒီအတွေ့အကြုံမှာဖြစ်တယ်ပါဘောနော်ဟိုအရင်ထောင်ကြတော့ဆိုလို့ရှိရင်ထောင်ထဲကိုထောင်ထဲကနေပြန်ထွက်သွားပြီးတော့ထောင်ထဲကနေပြန်လာပြန်ဝင်လာတဲ့စက္ကိတကခဏခဏပဲဆိုအခုကျွန်တော်တို့ဒီလိုဒီဟာတော့ဒါတာကိုခံစားနေ50လောက်ဆိုပါတယ်ဆိုတော့ဒါဟာဘောနော်ဟိုအကောင်းဆုံးပူစားနေတဲ့ဒါတော့ကျွန်တော်တို့တော့တော်တယ်ပေါ်တော့နေတော့ကျွန်တော်အောင်းမစစ်ကြတယ်ဒါကျွန်တော်အောင်းမဲ့ဒေါ်လာရေးပြည့်ပြည့်ကြဒီဒေါ်လာရေးကိုအောင်းပြင်းအောင်သွားမယ်ဆိုစစ်တယ်ကမိတန်ရေးကြည့်ပါဒါလည်းတော့တော်တော်ကိုစားမယ်ဖြစ်ပါလေinternational recognitions เนี่ยปัดแต่งเนาะคุณน่ะโหดูวินจิออดูวินจิออแล้วก็เหมี้ยๆผิดทวาไปผิดไปเนาะถ้าเราก็ตะคู่เว้ยเราโหดิโปลมาเราตันตมันเนี่ยตันตมันเดียวผิดตาเนี่ยเราดีโปรโตคอลชูดออกมาเนี่ยเนาะเนาะเราเห็นในองค์สารนี้ตะคู่เนาะโลโลตัดๆเห็นในองค์สารนี้ตะคู่เราดีมาเราแชร์ลงขึ้นมาเลยပြီးခဲ့တဲ့တစ်ပတ်ကကျွန်တော်တို့နိုင်ငံသားရေးဝန်ကြီးအင်္ဂလန်သွားတဲ့အချိန်လန်ဒန်သွားတဲ့အချိန်ပေါ့နော်သူတို့ဇီရဲ့ UK ရဲ့နိုင်ငံသားရေးဝန်ကြီးနဲ့တွေ့တဲ့အချိန်နောက်ခံဘက်ကောင်ကျွန်တော်တို့ပရိုတိုကိုရှုတော့ပဲကျွန်တော်တို့အများနဲ့ကြည်တတ်တဲ့အကျင့်အားလည်းပါနေတာပဲပါပါတယ်ကျွန်တော်လည်းဝင်နေပြောပရိုတိုကိုဂိုင်းလို့လည်းကျွန်တော်ပြောလို့ရပါတယ်ကျွန်တော်နိုင်ငံပရိုတိုကိုဌာနမှာကြီးတင်ခဲ့တဲ့လူတစ်ယောက်လည်းဖြစ်တဲ့အတွက်ကြောင့်နေရောက်တွေ့တဲ့အချိန်မှာနောက်ခံကိုကျွန်တော်ကြည့်ပြလိုက်တယ်နော်အလံနှစ်ခုချပါတာဒါဒါဟိုလုံးဝဟို level 2ဆက်ဆံနေဆိုတဲ့ဥစ္စာကဒီဒီသူ့ရဲ့ပြရုံနေရာတော့အရင်ပြနေတယ်နော်နောက်ပြီးတော့ကျွန်တော်ကျေးဇူးပါဟိုဒါကြောင့်လည်းကျွန်တော်ဝင်ကြီးကို congratulation လုပ်ချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ပါလေဒါလေးကပေါ့နော်ဥပမာပြောရင်ဒီစကားစာကိုပိတ်ရိုက်လိုက်တဲ့ဓာတ်ပုံလေးတွေဆိုတဲ့ဥစ္စာတွေအဲကျွန်တော်အဖြေပြောပါမယ်နောက်ပြီးတော့ကခါပြန်ပြီးတာပေါ့နော်ဒီဝင်းကြီးကိုဒီနိုင်ငံသားရဲ့ UK နိုင်ငံသားရဲ့တပည့်ဌာနကိုခေါ်သွားတဲ့အချိန်မှာပုံမှန်အဖြစ်တော့နိုင်ငံသားရဲ့ဝင်းကြီးဌာနတွေဝင်ပေါက်ပေးကြတာသူထားလေးအခုရှိကြတာနော်။ဒါပေမဲ့ဝင်းကြီးကိုခေါ်သွားတဲ့ဝင်ပေါက်ကတကယ် BBIP တွေခေါ်တဲ့ဝင်ပေါက်ကခေါ်သွားတယ်ဆိုတော့
င်းတွေသူတို့ရဲ့အဲတတ်မှတ်ချက်တွေပေါ့နော်ကတူဟိုကန့်သက်ချက်တော့ဟောတတ်မှတ်ချက်တွေအရာဟို publicly ထုတ်ပြောနိုင်တဲ့ဥစ္စာ publicly recognition ပေးမပေးနိုင်သေးတဲ့ဥစ္စာပေါ့နော်ဒီဒီဂျူရီမပေးနိုင်သေးတဲ့ဥစ္စာတွေအခြေအနေတွေမှာအခုလိုမျိုးပေါ့နော်ဓာတ်ပုံလေးတွေအစအခုလိုမျိုး treatment လေးတွေကအစနောက်ပြီးတော့ကျွန်တော်တို့ဝင်ကြီးလာတဲ့ဥပမာပြီးခဲ့တဲ့မေလတော့မှာကျွန်တော်ဝင်ကြီး Washington DC ကိုလာတဲ့အချိန်မှာဒီ State Department ကနေပြီးတော့ဒီလုံခြုံရေးပေးတဲ့ဥစ္စာတွေကားစီစဉ်ပေးတဲ့ဥစ္စာတွေပေါ့နော်ဒါတွေကိုကြည့်လိုက်ရင်ဒါဝင်ကြီးစင့်ကိုပေးတဲ့ဒီဒီကတ္တစီကိုလုံးသူတို့ပေးတယ်ဆိုတဲ့ဥစ္စာအရန်ကိုထင်တာပေါ့နော်ဥပမာအဲကျွန်တော်တို့ဟိုဝင်ကြီးတနည်းအားတော့မယ်ဆိုရင်သူတို့ဇီယာလုံးကြုံရေးကတယောက်ပေါ်၎င်းတယောက်ပေါ်၎င်းအနေပြီးတော့သူတို့ကျူးသွားမဲ့နေရာကိုကြိုပြီးတော့မိနစ်အနာရီခွဲလောက်ပေါ်၎င်းတနာရီလောက်ပေါ်တော့ပေါ့နော်ကြိုသွားတဲ့ဥစ္စာလေးတွေရှိတယ်ပေါ့နော်ဒါပြီးခဲ့တဲ့မေလကဝင်ကြီးလာတဲ့အချိန်မှာအဲ့ဒီ treatment မျိုးပေးခဲ့တဲ့ဥစ္စာရှိတယ်ဒါတွေကကျွန်တော်တို့ကျေးဇူးပါဒါတွေကကျွန်တော်တို့ကြည့်လိုက်တာပဲပေါ့ခဏကတော့ကျွန်တော် protocol ရှင်းအောင်ကြည့်လိုက်တာလေဒါတွေကဘလိုမျိုး treatment ပေးနေလဲဆိုတဲ့ဥစ္စာပေါ့နော်ဒါတို့အရင်သိတာပါတယ်ဒါကြောင့်ခုနကဒီ recognition နဲ့ပတ်သက်ရင်ဒါလေးတွေလည်းအဖြည်းဖြည်းနဲ့အချိန်မြင့်လာတယ်ဆိုတဲ့ဥစ္စာလည်းကျွန်တော်ဖြည့်ဆက်ပြီးတော့တင်ပြလိုပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဒီနေ့ဒီနေ့တော့ကျွန်တော်ကမေးဖို့ပြောလို့မေးတုံးနဲ့ဆက်ပြီးထိုက်ပြီးပါမယ်ဦးတင်အောင်ကျွန်မကနော်တော့သူဖြည်းဖြည်းသူတော့ကြောက်ကြရမရှိတော့အကြံဉာဏ်လေးပေါ်လို့ပါအကြံဉာဏ်တော့အခုကျွန်တော်တို့ဒီဒေါ်လာရင်းတဲ့ new plan တဲ့ဒီကြရကျွန်တော်တို့ level degree တောင်းနေတယ်ပုံမှန် internet တိုင်းပတ်ဖို့ကြိုးပြနေပါတယ်အဲ့ဒီတက်မှာကျွန်တော်ဒီမှာရှိတဲ့ကျွန်တော်ကအမေတွေလည်းပေါ့ပါတယ်ကျွန်တော်ဆိုရင်ကားပြီး4ယောက်ရှိတယ်ပြောင်းလာတော့ဘုပ္ပမဆုံးရှုံးအောင်ဒီနေရာကဘုသူတော်ဆီဘုလိုဒီစင်ကြီးရတို့အိုဘာတန်နဲ့လို့ဒီမှာအဲတတိယပထမရက်ဆင်းကမ္မဘုဘဒ္ဒရဘုလောကမှာအချင်းတပေါ်တော့နှစ်နိုင်လုံးလိုက်လို့လုံးနေတယ်ကျွန်တော်ပြရသမီးလေးလက်မှလည်းဟိုရှင်းနေရုံမှာဝန်နာလေးပါကိုယ်လည်းသူ့ကိုလို့ပါသမီးကြီးလေးကတော့ငယ်မှာပါဘာလို့ဆရာပြန်ရောက်ဒီကရပါကနဲ့ကျွန်တော်ပါပြီသူအလုပ်နားရတဲ့သူကလို့ဆင်းတမိတဲ့နားဘုံပြေတဲ့တမိရတမိတော်လိုက်တဲ့အားဖြင့်ဘုရားလက်ဆင်းလာပါဘုရားဘုရားဆင်းတဲ့တော့ပြေရတယ်အဲ့တော့အခုလေးကဘုံတွေကတိုင်းဒီအခုမှငွေတွေကိုစီကံရသုံးရဖို့ကိုရိုးတဲ့မလုံးလုံးကြဘူးဘုရားဘုရားဒီကတည်းကပါတယ်ပါကျွန်တော်ကပါပြောအကျဉ်းချင်းဖြစ်ကြပါအကုန်လုံးတကယ်လို့ညာအပားရရှိလို့ကျွန်တော်အချက်နဲ့အဆုံးနဲ့တိုင်းနဲ့အားမဆိုရင်ကြာကြာပါမအေးယူပေးလို့ဖြစ်နေရပါတယ်။အပါရဖြစ်လို့ကြောက်တော့လေလာအဲ
ူးကြည့်နေတဲ့ပေါ်တော့အခုချိန်မှာသုံးဖို့တဲ့တော်တော်များများရရှိနေလို့ဒီရပါလေကိုယ်နဲ့လည်းရမှတည်တော့ကျင်းကျင်းလေးလေးနဲ့လောလောဆယ်နိုင်ငံတည်တနာဖြစ်ပေါ်လာလို့ရှိတာပါလေ။ဩဘယ်လိုလဲနိုင်ငံတကာရဲ့အများကြီးအသိမှတ်ပြုလာဆိုတော့လည်းတော့ဥပမာတောင်ကိုရီးယားရှိပြီးမောနောက်ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံမျိုးပေါ်တော့အဲ့လိုမျိုးကျွန်တော်တို့ဖြစ်လာနိုင်တာပါလေ။ဒါကြောင့်နိုင်ငံတကာအဲ့ဒီဟာလက်ခံနိုင်ပါလားလို့လို့ဖြစ်လာလို့ကိုစောလင်းကျော
အလုပ်ရောက်တာနေရာဒီမှာရှိကြတယ်အထူးကြတော့လည်းပဲပြန်ပြီးတော့ training ပေးနေတာရှိပါတယ်body tomorrow ပြန်ရပြီတယ်မလေးတင်နေဆရာကြီးဒီနေ့ပြန်လုပ်ရတာရှိတယ်ဒါပေမဲ့ online ကျင်းလာခုနပြောလို့မလို့ပေါ့နော်အော်ဘယ်လိုပြောလဲ defender အနေနဲ့ test ဆိုပြီးတော့ဖွင့်ထားနိုင်တဲ့အနေအထားမျိုးတော့မရှိသေးပါဘူးဆိုတော့အားလုံးကျွန်မပြန်ပြီးတော့ပြင်ချလုပ်ရတယ်ဟိုအစောပိုင်းတော့ကြားလိုက်တယ်ခရီးပြင်းနေနေတယ်ပေါ့နော်ခရီးပြင်းနေတာတော့ problem ထူကြတယ်အဲ့ဒီမှာကျွန်တော်တို့ defender ရေးပေါ့နော်ကျေပေါ့တက်မဟုတ်ဘူးအဲ့ဒီတက်တယ်ကဘုရားဘုရားကြီးရဲ့တက်ဘွက်ဆိုပြီးတော့ဖွဲ့ထားလိုက်တာမျိုးတော့ရှင်သာပြင်းပြင်းနဲ့ထူကြတယ်ဆိုတော့ဒီဟာမျိုးတော့ကျွန်တော်တို့ရှိနေပါတယ်လို့ရှိလဲရှိနေပါတယ်အဲနောက်ကဘုရားခုနအညီချင်းနဲ့ဘီရက်ပေချာကဆက်သွယ်ရေးဖက်တယ်ပေါ့အဲ့တော့ PDF လို့ပြောရင်ကျွန်တော်တို့နှစ်ပိုင်းရှိတယ်ပေါ့နော်ပထမတစ်ချက်ကဘာလဲဆိုတော့အညီချင်းပါဝေဦးဝန်ကြီးဌာနအောက်ကနေပြီးတော့ chain of command နဲ့သွားတယ်PDF ပေါ့နော် PDF တက်မလို့နောက်တစ်ခုက LDF လို့ခေါ်တယ်အမှန်အများဆုံးက PDF လို့ခေါ်တာ Local Defense Forces ပေါ့နော်ဒီ LDF တွေကကြတော့ဘယ်သူမှမပတ်ခံလို့ဖွဲ့ရတယ်မဟုတ်ဘူးဟို PDF ကလည်းဘယ်သူမှမပတ်ခံတော့မဟုတ်ပါဘူးတော်တော်လေးပဲကျွန်တော်တို့ Chain of Command ကသူလုံးလုံးပါမယ်ဆိုပြီးတော့ချိတ်ဆက်ဆက်သွယ်လာပြီးကျွန်တော်တို့ training စပြီးကြတဲ့အတင်းနဲ့ပွင့်နေတာစလို့ခုကစူးပွဲပြီးတော့တက်ဘောပေါ်တဲ့အချိန်ကြီးအဲကျွန်တော်တို့အနေနဲ့ကနေပြီးတော့ပမာဏလုပ်ခဲ့ရပါတော့ခုနအများစုကတော့ LDF LDF တွေကတော့ခုနပြောလို့ညာဒေတာမှာအစပြုလို့ပေါ့နော်ဒီလိုဒေတာတွေကိုကိုရက်ကိုရောက်ပေါ်မှာအခြေခံပြီးကိုရက်ကိုရောက်အောင်ကာကွယ်ပေးမယ်ဆိုပြီးတော့ပေါ်ပေါက်လာတဲ့ Local Defense Forces တွေပေါ့အဲ့ဒီအဖွဲ့တွေကိုကျွန်တော်တို့ပြန်လည်ပြီးတော့စူးစိရတာ engage လုပ်ရတာခေါင်းဆောင်မှုပိုင်းတွေကအဲ verify လုပ်ရတာကပြီးခဲ့တဲ့တစ်နှစ်ကျော်ကာလအတွင်းမှာကျွန်တော်တို့တော်တော်လေးစိတ်ခေါ်ဖို့ကိုရှိခဲ့တဲ့အနေအထားရှိပါတယ်ဒါပေမဲ့အဖြစ်ကြီးနဲ့တော့ LDF တွေကလည်းပဲအဲခုနကျွန်တော်တို့ကာကွယ်ရေးဝန်ကြီးဌာနနဲ့ထိတ်ဆက်ပြီးတော့ခုနကျွန်တော်တို့ပြောလို့ပေါ့နော်ကျွန်တော်တို့ကြတော့လည်းတော်တိုင်းရဲ့တစုံကိုကြည့်ပြီးတော့ဒီလက်နက်ကတော်တိုင်းရဲ့ဒီလုံးရဲ့သွားရလမ်းကြောင်းကိုကျွန်တော်တို့ခုနပြောလို့ပေါ့နော်အခုတော့ contact တွေအနေနဲ့သွားဖို့လုပ်ပြီးနောက်တော့ဘယ်လောက်ထောက်ပံ့နိုင်မလဲပေါ့နော်ပြောရမယ်ဆိုရင် LDF ကကျွန်တော်ထင်တယ်မှာဆိုတော့300ကျော်လောက်တော့ရှိတယ်လို့ပန်လို့ရတယ်ပေါ့နော်ဆိုတော့အဲ့ဒီကကျွန်တော်တို့တဝက်ကျော်ကျော်လောက်ကတော့ကျွန်တော်တို့အန်ဒီတီရဲ့ချိတ်ဆက်ထားပြီးသားပြီးနောက်ပြီးတော့အန်ဒီတီရဲ့ဒီကာကွယ်ဝန်ကြီးဌာနရဲ့ချိတ်ရောက်ပုံမှန်အောက်မှာရှိနေတဲ့ဖွဲ့တွေလုပ်လို့ရတယ်သူလည်းမရှိနေသေးတဲ့ဖွဲ့တွေကြတယ်ပေါ်နေတဲ့ဖြစ်အောင်လုပ်လို့ဆက်သွားကြဖို့ပေါ့နော်ဆိုပြီးတော့ဆက်သွယ်ဆောင်ရွက်နေတာရှိပါတယ်အဲ့တော့ဆက်သွယ်ရေးအခက်အခဲကတော့ဘာလဲဆိုတော့အဖွဲ့တွေကတအားများပြီးတော့ဝန်ကြီးဌာနကတကယ်တော့အန်ဒီတီမှာကာကွယ်ဝန်ကြီးဌာနကဌာနအများဆုံးလူငယ်အများဆုံးပဲဒါပေမဲ့လူကပြည်ရဲ့ကလည်းတအားများတဲ့အခါကျတော့ခုနအဲ့ဒီဌာနကလူလူတိုင်း engagement လုပ်တဲ့အခါမှာမနိုင်တဲ့အခက်အခဲရှိပါတယ်။ခုမှအတွင်းဝင်လောက်ပြောခဲ့အတွင်းဝင်လောက်ကတော့ကြည်ကြည်လည်လည်ပြောနိုင်ပေမယ့်တခြားသောအားလုံးတက်ပြီးတော့ support ပေးတဲ့ဝန်ထမ်းတွေကကြတော့ခုနမြေပြင်မှာတအားဖြစ်လာတဲ့ decision ပြရမယ့်ပါတီကြလို့ရှိရင်သူတို့ကလည်းမီးပဲနေပေါ့နော်။ခုနဝန်ကြီးဝန်ကြီးနဲ့တွေ့ပါရမယ်။သူဝန်ကြီးနဲ့တွေ့ပါရမယ်။ဒါမှမဟုတ်အတွင်းဝင်နဲ့တွေ့ပါရမယ်ဆိုတဲ့အနေအထားမှာခုနလိုဒီဖွဲ့ပေါင်းကြမ်းနဲ့ကြည်ကြည်တဲ့သူတွေရဲ့ engagement လုပ်ရတာကြတော့အကြီးကျယ်ဆုံးစင်ကောဖို့မျိုးဖြစ်နေဒါကြောင့်လည်းအတန်တွေလည်းထွက်ခါလေးရှိရပေါ့နော်ဆိုတော့ဒါကတော့ပေးထားချက်ပါဖြစ်တဲ့အခြေအနေကိုဝါဒီလိုဖြစ်နေတာပေါ့နော်ဒီဝင်တဲ့အားနဲ့မမျှရတဲ့အနေအထားဖြစ်လို့ဒီခက်ခဲလေးတွေတော့ရှိပါတယ်အဲ့ဒါကိုလည်းအတက်နိုင်ဆုံးတော့ကျွန်တော်တို့ engagement ဖြစ်အောင်လို့ကောင်းကောင်းလေးဖြစ်အောင်လို့တော့ကျွန်တော်တို့လုပ်နေကြတာလေးရှိပါတယ်နောက်တစ်ခုကကြတော့လက်နဲ့တရားဘာမှတရားဝင်လို့ပြောတဲ့အားတော့နည်းနည်းတော့ခက်တယ်ဘယ်ကမှတော့ကျွန်တော်တို့ကျွန်တော်တို့ပြည်သူနဲ့ကျွန်တော်တို့ဂျာမားရှိတဲ့တရားဝင်ဘုရားတော့ရှိတာပေါ့လေပြည်သူလူပြည်နဲ့လက်နက်ကတရားဝင်နေဆိုတော့ပြည်သူလူရဲ့ရံပုံနဲ့သွားနေတဲ့အတွက်ကြောင့်ဘယ်ရပဲဝင်လို့တရားဝင်တယ်လို့ပြောလို့ရတယ်။တော်တော်လည်းပဲကျွန်တော်တို့ဘယ်နိုင်ငံကနေပြီးတော့ဘယ်လိုပဲဖွဲ့စည်းရတယ်ဆိုတော့ဒီလက်နက်ကိုပေါ့နော်တက်စီရေးလို့ဝယ်ယူလို့ကိစ္စရတယ်ဆိုတော့ကတကယ်နိုင်ငံကြီးတွေမှာလုပ်ဝင်တော့မှတိတ်ပြီးတော့ကျွန်တော်တနေ့လုံးလေးလောက်ကောင်းရှိမယ်ယူရဲလို့ပါတော့ပြောရတာမျိုးပေါ့လေဘာလို့ဖတ်ပတ်လိုက်ဒီဘယ်လိုလက်နက်ကြီးတွေဒီတရားထောက်ပတ်လိုက်တယ်ကွာ support လုပ်လိုက်တဲ့သူကတော့ဒါတော့ strategy ဖြစ်တဲ့အားတွေကတော့မျိုးပေါ့ဒါပေမဲ့ဒီလိုနေသားမျိုးတွေမှာပုံမှန်နိုင်ငံတွေရဲ့လက်နက်ရောင်းဝယ်တွေက public ထုတ်ပြောလို့တော့မရှိဘူးပေါ့နော်ဆိုတော့ပြောရရင်တော့တရားမရှိသလားမရှိဘူးလို့လေအဲကျွန်တော်ပြောရမှာဖြစ်ပါတယ်နောက်တစ်ခုကဒိခါပေါ့ဒိခါကကြတော့နိုင်ငံတွေရနေလို့တော့မဟုတ်ပါဘူးကျွန်တော်တို့ဒီဒိခါဒီကိုကျွန်တော်တို့လည်းဒီမြေပြင်မှာနေနေတဲ့အချိန်မှာတစ်နေ့ကိုတယောက်ရဲ့စားစင်းဘယ်လောက်ရှိနိုင်လဲပေါ့နော်ဆိုပြီးတော့တွက်ချက်ပြီးတော့ထောက်ပံ့လာမျိုးတွေပေါ့ရှိပါတယ်ဆိုတော့ထောက်ပံ့ကြတယ်အဲ့တော့ဒိခါဘူးပေါ့နော်ဒိခါဘူးကိုကျွန်တော်တို့အတက်နိုင်ဆုံးထောက်ပံ့တာကြည့်တယ်ဒါပေမဲ့ကာဘာဖြစ်သလားဆိုတော့မဖြစ်ပါဘူးစိတ်ပိုင်းလူလောက်ပဲဖြစ်သေးတယ်ဒါပေမဲ့မလုံးကြလဲဆိုတော့ကိုလူရအဲ့ဒိခါဘူးတွေပြီးတော့လက်လက်ဝင်ကြတယ်ပေါ့နော်ဒိခါဘူးတော့ယူတယ်ဒါပေမဲ့လည်းအဲဒိခါဘူးရှော့ပြီးတော့ခုနကလက်လက်ရှိမှဖြစ်မယ်ဆိုပြီးဝ
ကြရဲ့ရှိတယ်ဆိုတော့ပြောရရင်တော့ဒိက္ခဘောရတော့တရားမပါပဲလူကေမှာလည်းပြန်ပြီးတော့ contribute လုပ်လို့ရတယ်ဘောတော့သက်ဆိုင်ရာ page လုပ်တဲ့ data တွေရနေပြီးတော့စာနဲ့အခါတွေ့လို့ချမ်းလို့ရတဲ့ခါကျတော့ circulate တော့ပြန်ပြီးတော့ဖြစ်သွားတယ်လို့ရှိပါတယ်ဆိုတော့အဲ့ဒါလေးကိုပြောပါမယ်အဲနောက်တစ်ခုကကျတော့နည်းနည်းဟိုစိုးမိုးနေတဲ့နိုင်ငံတကာပေါ်ပေါက်လာလို့ဆိုတာအာကျမတို့ကလည်းunified ဖြစ်ဖို့လုပ်နေတာဖြစ်တယ်ဒီတော်လည်းရရခွဲဘက်ကိုလုပ်နေတာမဟုတ်ဘူးဒီတိုင်းဒီတကြီးလုံးမှာပြောကြတာကလည်းဒါတော့အဆုံးစုံဆုံးသိရမလားဘာလို့တောင်းတမာရောက်မှာပါဘောတာကိုရီးယားလိုပြည်မှာတောင်းကိုရီးယားဖြစ်မယ်လို့ပြောကြဆိုကြတယ်ဖြစ်ကျွန်တော်ကဘာပဲပြောလဲဆိုတော့ကျွန်တော်တို့တော်လည်းအကြီးနိုင်လို့ရှိရင်ကျွန်တော်တို့တိုင်းပြည်ကဒီမိုကရေစီနိုင်ငံလို့ပြောရဲတောင်းကိုရီးယားလို့ဖြစ်တယ်အကယ်၍အေးဒီတော်လည်းအဲ့ဒါကြာဆုံးသွားရင်နောက်ထပ်ကဘာပေါ်မှာမြောက်ကိုရီးယားလိုနိုင်ငံတကာနဲ့ပေါ်လာလိမ့်မယ်ဒါမျိုးကိုမမြင်ချင်ကျွန်တော်တို့တော်လည်းထောက်ပံ့ပါကိုကြီးပါဆိုတော့ကျွန်တော်တို့နိုင်ငံတော်ပြောလိုက်တော့ရှိတယ်ဆိုတော့ဒါကဝန်ခံတော့အချင်းကြီးတယ်ဒီလိုမှတင်းချုပ်လို့ရတယ်ဝန်ခံ
ိုင်းပုံစံလေးအပွဲပါလေဒီဆိုလို့ရှိရင်ကျွန်တော်တို့ကလည်းငါးနှစ်2016လောက်ပါကတည်းကဆိုတက်ပါတော့ဆိုရင်ဒါကျွန်တော်လည်းဒါနေနေလေးဒီ process မှာပါခဲ့လို့တွေ့လို့ရှိတယ်ဗျာအဲ့ဒီမှာတော့အတော့ညီတော်ဘက်ကဒီ NCO လည်းမထိုးချင်တယ်ဆိုပြောတာလက်မခံပါနဲ့အာဒီ16ဘက်နဲ့ဆက်သွေးလိုက်တယ်အစ်တေလည်းမခံဘာလို့လဲတော့ပြောပြရမယ်ကျွန်တော်လည်းမခံအဲ့တော့အေးလက်မခံရင်ဆိုသူတို့သူရဲ့အင်အားတွေနော်ဟိုစနစ်တကျပြီးဆောက်တယ်သူတို့တက်ကိုစနစ်တကျပြီးဆောက်တယ်သူတို့နည်းနည်းကိုစနစ်တကျဆိုးဖို့နဲ့လုပ်တယ်ရခိုင်မှာတို့ရှိတဲ့အင်အားကနော်စနစ်တကျသူရဲ့အုပ်ချုပ်မှုပုံစံတရားစီရင်မှုပုံစံတွေအားစစနစ်တကျပြောတော့ဒီကောင်ကဒေတာတက်တယ်အဲ့တော့အားလုံးဒီလိုလည်းမနစ်ကဒီလိုလုပ်နေကြတော့ခေတ်နဲ့တော့သူတို့ပွဲတယ်အဲ့ဒီအင်းနဲ့တော့တူးတယ်နဲ့တော့တော့ခေါ်တာပေါ့ဆိုတော့ဒါဘာလို့ပြောရလဲဆိုတော့ဟိုဒီထိချုံနိုင်တယ်စိုးမှုနိုင်တယ်ဆိုတော့ဆိုတော့ညိုရင်းတို့တိတ်နိုင်ပါ့မဟုတ်ညိုရင်းတို့အပ္ပဏိကြာထားမှုရဲ့ပေါ့ဟုတ်ပေါ့နော်သူပြည့်နေမိတယ်မှာမတိုင်းတော့ကောင်းဖြစ်ဆိုလို့ရှိရင်သူသက်ဆိုင်တိုင်းတော့တိုင်းနေမိပြီးစိုးမှုပါလားရှိတယ်ဘယ်ညိုရင်းကိုမတတ်တဲ့ကနာဟုတ်ပြီဖြစ်တယ်စိုးမှုပါလားရှိရတယ်ပေါ့အဲ့တော့အခုကျွန်တော်တို့ဒီ PDF ဆိုလို့ရှိရင်ကျွန်တော်တို့ဒီတကယ်လည်းအခုကစစ်ပွဲစသည်ချင်းကြတဲ့အချင်းအဆွေဘာမှမရှိသေးပါဘူးဒါပေမဲ့အားလုံးကြည့်ရတဲ့အတိုင်းကျွန်တော်တို့လက်နက်မိနိုင်တဲ့စိုးမှုနိုင်တဲ့ထိန်းချနိုင်တဲ့လက်ရှိတယ်ဆိုတော့ဒါတွေကအခုသူတို့ပြောတဲ့18နှစ်ကတော့ကျွန်တော်စောစောကပြောခဲ့တယ်60နှစ်ကလည်းကတော့သူတို့စောစောရဲ့ဒီကုတ်ကဒီနဲ့ထိန်းချတဲ့ချက်တဲ့ပြီးနောက်ဝင်လာတဲ့စာတွေဒီ60နှစ်ကတော့ဒီနှစ်ပြည့်မှာတော့60နှစ်ပဲ3နှစ်ဆိုလို့ရှိရင်တဆယ်ရကတော့ဖြစ်နေတော့နောက်ဆုံးဗီဒီယိုပဲကြည့်ကြတော့တော့ဘာလို့မပြောလို့လဲကစားတယ်ဘာလို့တော့ဆိုးမှုတွေချုပ်ကျတာများတာတကယ်လည်းတော့မျိုးကြီးကြီးတင်ထားတဲ့ပုံပဲစိတ်မျိုးကြီးတွေချုပ်တယ်ချိန်ဆုံးတွေကအားရရှိတယ်ပေါ့လေအဲ့တော့နောက်ဆုံးတရားပြောချုပ်ပါတယ်ပြည်သူလူထုရဲ့ထောက်ခံမှုရှိလို့ဆိုလို့ရှိရင်တို့ဘယ်လိုမှကြက်ကြက်ခံပြည်သူလူထုထောက်ခံမှုရှိတယ်ဆိုလို့ရှိရင်ဒီပြည်သူလူထုကတစ်စိတ်တော့ထိန်းချုပ်ဆုံးမထားနိုင်တဲ့နိရန္တရအားရှိပါလေဆိုတော့ကျွန်တော်တို့ထပ်ဖြည့်ပြီးတော့ပြကြရအောင်ကျေးဇူးအများကြီးပါတယ်ကျွန်တော်တို့နှစ်ချက်လေးလောက်ပဲဖြစ်ပြောချင်ပါမယ်ဦးကျော်လုံးကျော်ပြောတော့ဖြစ်တဲ့အတွက်ကြောင့်ပထမချက်ကတော့ခုနကအင်းတည်တုပ်နေတဲ့မေးဖြေရမှာလေပေါ့နော်ဆရာမတယောက်ကနေပြီးတော့ကျွန်တော်တို့စီလုံးကြီးညချဖို့ဆိုလည်းပြောတဲ့ဥစ္စာအတွက်ကျေးဇူးတင်တယ်လို့မဆရာဆရာအင်းနဲ့မိသားစုတွေကိုလည်းကအချိန်ပုံလုပ်ပြီးတော့ဒီ online ရေးကို contribution ကိုရှိအောင်လုပ်နေတယ်ဆိုတဲ့ဥစ္စာတွေကလို့ကြားရတဲ့အတွက်ရန်လည်းကျေးဇူးတင်ပါတယ်ဒီလိုပဲကျွန်တော်တို့ဒီပြည်ပမှာရှိတဲ့မြန်မာတွေအကုန်လုံးအနေနဲ့ဒီလိုမျိုးတွေဆောင်ရွက်နေရဲဆိုတဲ့ဥစ္စာတွေတစ်ဆင့်တစ်ဆင့်ကြားရတယ်ရှိတယ်အတွက်ကြောင့်ဖင့်ကြောင့်တော့ကျွန်တော်အားလုံးကိုပေါ့ကြာကြာနားရရနေပြီးတော့ contribution လုပ်နေရတယ်ဆိုတော့ကျေးဇူးတင်ကြအောင်တစ်ချက်ပြောလို့ပါခင်ဗျာ။နောက်တစ်ချက်ကတော့ပေါ့နော်ခုနကဒီစုံမုံနေနေပတ်သက်တဲ့ဥစ္စာNGO လို့ညွှန်ပြောသွားတာကျွန်တော်တော့ reference လေးနှစ်ခုပေါ့နော်။ခုကတော့ကျွန်တော်တို့ SACN ပေါ့နော်ဒီ Special Advisory Council ဖော်ပြမှာ Miss Jenny ရောနောက်ပြီးတော့ Chris Rodi ရောဘောကပါမဆူစကီရောဘလူးဆောင်းနဲ့အခွဲရတယ်ပြီးတော့သူစစ်တမ်းကို research တွေပါတယ်သူလောက်ထားတာရှိပါတယ်အခုတော့များများနဲ့ဖတ်ပြီးကြားလို့တော့ကျွန်တော်ယူတော့ယုံကြည်ပါတယ်ဆိုတော့အဲ့ဒီတဲမှာလည်းပေါ့နော်စုံမုံနေနေပတ်သက်လို့သူတိတိချာချာရေးသားထားတဲ့ဥစ္စာရှိပါတယ်ဆိုတော့သူ့တဲမှာလည်း champion ဆိုရင်ကျွန်တော်တို့ဒီ50ရာခိုင်နှုန်းပြောကကျွန်တော်တို့တွေဒီ NUG နဲ့ဒီ IR တွေရဲ့စုံမုံနေရှိတယ်။ကျန်တဲ့ဒါကလုံး20ကျော်လောက်သားတော့ဟို green နဲ့ဒီမှာရှိတယ်။နောက်ပြီးတော့20ပေါင်ဝင်းညလောက်ပဲစကားစားတာစုံမထားနိုင်တယ်ဆိုတဲ့ဥစ္စာ။လွန်ခဲ့တဲ့ပြီးခဲ့တဲ့6လလောက်ကဟိုစစ်တမ်းတော့ရေးထားတာဖြစ်တဲ့အတွက်ကြောင့်အခုဒီ6လအတွင်းမှာလည်းကျွန်တော်ပို့ပို့ပြီးတော့ပေါ့နော်ကျွန်တော်တို့ဒီရဲ့စုံမှုကပို့ရှိနေတယ်ဆိုတဲ့ဥစ္စာလည်းအားလုံးသိတဲ့အတိုင်းကတော့ဘူးပို့စာ share လုပ်တဲ့ဥစ္စာပါ။နောက်တစ်ခုကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံလူခွေရေးဆိုင်ရာလူခွေရေးနဲ့ပတ်သက်ပြီးတော့
တင်သွင်းတဲ့အကျိုးစီရင်ခံစားပေးတဲ့ညွှန်ပြပေါ့နော် Mr. John Andrews ရဲ့ပြီးခဲ့တဲ့30 January 31ရက်နေ့ကနေပြီးတော့ launch လုပ်တဲ့ conference paper မှာလည်းပေါ့နော်ဒီစစ်တပ်ရဲ့ illegal illegal ဖြစ်မှုစစ်တပ်ရဲ့ illegitimacy ဖြစ်မှုတွေသူတင်ပြချတာပေါ့နော်စာမျက်နှာ50တော့သူရေးသားထားတဲ့အစားရှိပါတယ်အဲ့ဒီမှာလည်းပေါ့နော်စစ်တပ်အနေနဲ့မလို့မှဒီဒီအသိမှတ်ပြုစရာမလို့တော့မလို့တဲ့အနေအထားပေါ့နော်ဒီ constitution ရတဲ့အကောင် democratic norms ရတဲ့အကောင်နောက်ပြီးတော့ပြည်သူတွေရဲ့ကိုယ်စားလုံးပြုရတဲ့အကောင်လုံးဝသူ့မှာအသိမှတ်ပြုစရာရှိတဲ့အဖွဲ့အစည်းတစ်ခုဆိုတဲ့ပုံစံမျိုးဖြစ်နေပြီဆိုတဲ့အကြောင်းလေးနောက်ပြီးတော့ဒီနိုင်ငံတကာကနေပြီးတော့ဒီ internationally accepted criteria of the effective controls ဝင်စားတဲ့အတိုင်းပေါ့ဒီလိုချင်တာရှိတာပေါ့ရှိပါတယ်တကယ်လို့ကြောင်ရင်ပဲဖတ်ကြလို့ရပါတယ်အရန်ဟိုကောင်းတဲ့စာရင်းလေးခုဖြစ်တော့ပါတယ်ပေါ့နော်ဒါလည်းမြန်မာလိုအင်္ဂလိပ်လိုပေါ့သူရေးသားတာဖြစ်တဲ့အတွက်ကြောင့်ဒါတွေဖတ်လိုက်တာပေါ့နော်ဒါတော့အပြင်ကခု UN နဲ့ပတ်သက်တဲ့ပညာရှင်တွေရေးသားထားတဲ့ဥစ္စာတွေဖြစ်တဲ့အတွက်ကြောင့်ဘာပြောနိုင်ငံတကာအတိုင်းအတာကိုလည်းအဲ့ဒီ message ကရောက်ပါတယ်ကျွန်တော်တို့တွေအနေနဲ့ပေါ့နော်ဒီအပြင်ကဒီလိုတော်မြင်နေကြပြီဆိုတဲ့ဥစ္စာကျွန်တော်တို့အားလုံးပဲ artist ဆရာလည်းဖြစ်စီပါတယ်ဒါတွေကိုတိကျတိကျပူအားတက်တော့နော်ကျွန်တော်တို့တွေခုနပြန်အစအနေပြန်စလိုက်ပဲဆိုရင်ဒီချက်ဒီချက်ပို့ပြီးတော့စီလုံးပေးကြပါဒီချက်ဒီချက်ပို့ပြီးတော့ကုညီပေးကြဖို့ဒီချက်ဒီချက်ပို့ပြီးတော့ပါကျူစာပေးကြဖို့လည်းတိကျရဲ့အားဖြင့်ဒီလိုချက်ပါတယ်ဆိုတော့ဒီချက်လာရင်ကိုရင်းနှီးပွင့်လင်းစွာပေးခဲ့တဲ့ဒီအားလုံးနဲ့မေခွန်းဒီအားလုံးကိုအကောင်းဆုံးထင်ကြားပေးခဲ့တဲ့ဝင်းကြီးညဝင်းကြီးနဲ့ကံပတ်ကြီးတို့အားလုံးကိုကျေးဇူးတင်ရှိပါတယ်။ခုဆိုရင်ကျွန်တော်ရဲ့ဒေါ်လာကြီးဟာမိနစ်ကာလောက်ရရှိခဲ့ပါတယ်။အခုချိန်ထိကျွန်တော်အားကောင်းအောင်လို့ကျွန်တော်တို့အဓိကပံ့ပိုးပေးခဲ့တဲ့လူအဖွဲ့အစည်းအကြီးတစ်ခုရှိပါတယ်။အဲ့လူတွေကတော့ CDN လို့ခေါ်ပါတယ်။ဌာနဆိုင်ရာအသီးသီးမှရှိတဲ့ဝန်ထမ်းတွေပါ။သူတို့တွေကအခုမိနစ်ကာလောက်မှာအခက်ခဲများစွာနေကြောအခုဒီဆက်လက်ဆက်လက်ဆက်လက်ဒီမှာတို့အားလုံးကိုကြည့်ရတယ်တော့လက်ခုပ်ဆက်မင်းတော်ကြည့်ကြပါလအဲ့ဒီလေလေငွေတွေလာပေးထားရရှိပါတယ်။တချို့ကလည်းအန်ယူဂျီတချို့ကလည်း PDF တချို့ကလည်းစစ်ဘေးရှောင်တချို့ကလည်း CDM ဆိုပြီးတော့အာနာမည်လေးရေးထားပါတယ်။တဝူတယောက်ချင်းစီကိုတော့ကျွန်တော်အချိန်အခက်ခဲကြောင်းကိုအာဖောက်ပြီးတော့မပြောပြတော့ပါဘူး။ဒါပေမဲ့အဲ့ဒီလူတိုင်းထားတဲ့ပတ်သက်တဲ့အကုန်လုံးကျွန်တော်မြန်မာပြည်ရနေရာအသီးသီးကိုရောက်ပို့ပေးပါမယ်လို့အဲ့ဒါလေးပြောပြလိုပါတယ်။โอเคကျွန်တော်ရဲ့အစီအစဉ်နောက်ဆုံးအစီအစဉ်ကိုကျွန်တော်မကြီးညာဒီမှာကျွန်တော်တို့အာကြော်ညာလေးတစ်ခုဝင်ပြရတယ်ကျွန်တော်အခုလက်ရှိနယူးယောက်မှာတော်လန်ရင်းနဲ့ပတ်သက်ပြီးဇလန်းတို့လေးနှစ်ခုပြတာဖို့စီစဉ်နေတာရှိပါတယ်ပရမတ်တကားတော့ကျွန်တော် H2B ဖွဲ့ရနေပြီးတော့စီစဉ်နေတဲ့ရောင်နီလာယာလမ်းဖြစ်ပါတယ်လုံးဝလက်မှတ်တစ်ဝက်ကျော်ရောင်းသားပြီလို့သိရပါတယ်တကယ်လို့ငွေရသေးဘူးဆိုရင်
ဝေယူအားပေးပြီးရှိကြဖို့ဖိတ်ခေါ်ပါရခင်ဗျာ။ရိုက်တာကိုပေါ့စီစဉ်ကြိုက်ထူးထားတဲ့ကာဖြစ်ပါရယ်။ဒုတိယကတော့လက်လက်ခါမှအမျှဝေမယ်ဆိုတဲ့ဇာတ်ကားဖြစ်ပါရယ်။ကိုစိန်လေးနဲ့ကိုအောင်တော်ရဲ့မြောက်စီစဉ်ကြိုက်ထူးထားတဲ့ကာဖြစ်ပါရယ်။တော်လိုင်းကာလမှာသားတယောက်နဲ့အမေတယောက်ရဲ့ဖြစ်ရမှန်ဇာတ်ကားလို့ရိုက်ထူးထားတာဖြစ်ပါရယ်။ကံမင်းဆုံးပါခင်ဗျာ။အဲ့ကမင်းစုကတော့အခုညသားတော့မယ်ကောင်းပေါ့နော်တော်လိုင်းကားတွေဖြစ်တဲ့အတွက်ကြောင့်မလို့အားလုံးဒီဇလန်းတို့နှစ်ခုလုံးကိုလည်းဒီပြိတ္တအကုန်လုံးကတွားရောက်ပြီးတော့အားပေးကြည့်ရှုပေးကြဖို့မြတ်တရားခံခြင်းပါတယ်ရှင်အခုနောက်ထပ်တရားဆရာလေးတစ်ခုနှစ်ခုရှိပါသေးတယ်အခုဒီ February လ25ရက်နေ့ဒီလမဲ25ရက်နေ့ပေါ့နော်စနေနေ့ပါပဲအဲ့ဒီနေ့မှာနေ့လယ်တနင်္ဂနွေကနေ6နာရီခွဲထိကို Washington DC မှာ Multi Ethnic March လုပ်ဖို့အစီအစဉ်ရှိပါတယ်ဒီ America မှာရှိတဲ့ဒီရဲ့ပေါင်းစုံကတိုင်းရင်းသားပေါင်းစုံတိုင်းရင်းသားပေါင်းစုံဘာသာပေါင်းစုံအဖွဲ့အစည်းပေါင်းစုံနဲ့အကုန်လုံးကဒီစစ်အာဏာရှင်စန့်ကျင်ရေးအတွက်ပေါ့နော်အားလုံးစုပေါင်းပြီးတော့ခြိတက်ဆန္ဒထုတ်ပေါ်သွားမှာဖြစ်ပါတယ်ဒီနယူးယောက်ကနေလည်းတွားဖို့အတွက်ပူးပေါင်းဆောင်ပူးပေါင်းပြီးတော့အားဖြည့်ပေးဖို့အတွက်ကိုဒီနယူးယောက် City Burmese Community NYCBC ဖွဲ့ရနေပြီးတော့ကားစီစဉ်နေရရှိပါတယ်ဒီ NYCBC ရဲ့ Facebook Page မှာလည်းတင်ပေးထားပါတယ်အခု Google Form လေးတွေလည်းထပ်ပြီးတော့တင်ပေးထားပါတယ်အဲ့ဒီ Form လေးတွေကိုလည်းဖြည့်ပြီးတော့ဒီကားမှာကားစီရင်ပေးပေးထားပါနော်အခုဒီဒီလာမယ့်စနေနေ့သွားဖို့အတွက်ပါရှင်အခုနောက်ထပ်ကြေညာစရာကတော့ဒီ March လရှိလာ25ရက်နေ့အတွက်ကတော့ကိုစည်းဘွက်ကအသေးစိတ်ပြောပြပေးပါမရှင်ဟုတ်ကဲ့ကျွန်တော် NYCBC ကနေပြီးတော့ငါတို့နိုင်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ We Must Win ဆိုပြီးတော့ကျွန်တော်ကန်ဆာမဲ့လက်မှတ်လေးတွေကိုဒဇောင်း20နဲ့ရောင်းချပေးနေရရှိပါတယ်ကျွန်တော် We Must Win ပေါ့နော်ကျွန်တော်တို့အသိနဲ့နမိတ်နဲ့ကျွန်တော်နိုင်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်ရောင်းချပေးနေရဖြစ်ပါတယ်အခုဆိုရင်တဝက်ကျော်ရောင်းချပြီးဖြစ်ပါတယ်အဆောင်900လောက်ရောင်းချတာဖြစ်တဲ့အတွက်ကြောင့်မို့ဟိုပေါ့ဖို့ချက်အများကြီးရှိပါတယ်တစ်ဖက်ကလည်းကိုယ့်ရဲ့ကံကိုဆိုင်ရင်တစ်ဖက်ကလည်းကျွန်တော်တော်လန်ရေးအတွက်ပေါ့နော်ပါဝင်အားဖြည့်ပေးရတဲ့အနေနဲ့လက်မှတ်လေးဝယ်ယူအားပေးလို့ရပါတယ်ကျွန်တော်တို့ match လ25ရဲ့နောက်လာမှာပေါ့နော်ကျွန်တော်ဒီအခုရောက်ရှိနေတဲ့စိန်ချင်း chess မှာပဲကျွန်တော်ဈေးရောင်းပွဲလုပ်မှာဖြစ်ပါတယ်အဲ့ဈေးရောင်းပွဲမှာကျွန်တော်ဒီကန်ဆာမဲလမ်းတော့တစ်ခါရောက်ဖြစ်ပြီးမှဖြစ်ပါတယ်။ပရမစုနေလေကျွန်တော်ဒေါ်လာ1500ပေးမှဖြစ်ပါတယ်။လက်မှတ်အဆောင်900နေပြီးတော့ဒေါ်လာ1500ရဖို့ဆိုတာ chance တော်တော်များပါပြီပေါ့ဖို့အတွက်။အဲ့အတွက်ဟိုတကယ်လို့မဝယ်ရသေးဘူးဆိုရင်ဝယ်ကြဖို့အတွက်ကျွန်တော်မြစ်တာရက်ခံခြင်းပါတယ်။ကျွန်တော်လုံးနဲ့25ရက်နေပွဲမှာလဲလာရောက်ပူပေါင်းပါဝင်ကြဖို့အားလုံးဖိတ်ခေါ်ပါတယ်။လက်မှတ်လေးကတစ်ဆောင်မှ20တဲပါအကုန်လုံးဒီ NYCBC page ကနေလဲ messenger ဒီ20ရောဒီဒီတက်ရကိုအသိပေးစရာနေပြီးတော့ဝယ်ပြီးအားပေးလို့ရပါတယ်ရှင်တော်လှန်ရေးကိုအားဖြည့်ပေးဖို့တောင်းဆိုချင်တာပါရှင်ဟုတ်ကဲ့အခုအားလုံးကိုကျေးဇူးတင်ပါတယ်ဒုတိယပိုင်းအစီအစဉ်အဆုံးမသက်ခင်မှာဒီခန္ဓာပစ္စည်းကြောင့်မကြေညာခင်မှာပေါ့နော် New York City Burmese Community NYCBC မှာကိုနေတင်မြတ်မှအားလုံးကိုကျေးဇူးတင်စကားပြောကြားပေးမှာဖြစ်ပါတယ်ရှင်โอเคအခုကဲတော့ပေါ့လေကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ဒုတိယနိုင်ငံခြားရေးဝန်ကြီးဦးမိုးစောဦးနဲ့ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်ဘိုးထွန်းတို့မှကျွန်တော်တို့အချိန်တစ်ခုတစ်ခါပေးပြီးတော့ကျွန်တော်တို့မှာရှိတဲ့နယူးယောက်မှာရှိတဲ့မြန်မာပြည်သားစုနဲ့ပြေဆုံးပြီဆွေးနွေးပြီအချိန်လောက်ဆောင်ပေးတဲ့အတွက်ညောမြန်မာမိသားစုကိုစားကျွန်တော်ကအထူးကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်။ Okay တစ်ဆက်ပြန်ပါမယ်ကျွန်တော်တို့ဒီအခမ်းအနားလေးဖြစ်အောင်အဖက်ဖက်ကကိုကြီးပတ်ပုံးပေးကြတဲ့အဖွဲ့အစည်းများလူတူချင်းစီရောပြီးတော့ကျွန်တော်တို့ကိုကြီးပတ်ပုံးပေးတဲ့ညောမှာရှိတဲ့ရှင်းနေကိုပထွေကိုတို့တို့နိုင်တဲ့အစားတော့ကိုကြီးပံ့ပိုးပေးတဲ့ကိုကြီးဦးမတ်တင်တင်
မန္တလေးအေရိုးကိုလည်းအထူးကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်။မကြာသေးခင်ကကျွန်တော်တို့မျိုးသားညီညွတ်ရေးအစိုးရရဲ့ခေါင်းဆောင်ပိုင်းတွေကကြေညာလာတာရှိပါတယ်။အဲ့ဒါတော့ဘာလဲဆိုတော့တနည်းအတွင်းစစ်အနိုင်တိုက်ရမယ်ဆိုရင်ဖြေကျော်တယ်လို့ပြောဆိုခဲ့ပါတယ်။ဟုတ်ကဲ့ကျွန်တော်တို့အရင်ရေးကြည့်ပါ2023ပါကျွန်တော်တို့တော်တော်လေးအင်အားစုတွေအတွက်ဝေဦးတော်လေးရဲပေါ်ကြီးပေါ်တွေအတွက်အရန်အရေးကြီးတဲ့နှစ်ဖြစ်တယ်လို့ကျွန်တော်ထပ်တော့ပြောကြားလိုပါတယ်ကျွန်တော်တို့ဒီချိန်ဒီကမှာတွေ့ဝေနေလို့မရပါဘူးတိုက်ပွဲရှိအောက်ပွဲရှိရမှန်ကန်သောတိုက်ပွဲလူလူတဲ့တိုက်ပွဲဓမ္မတို့ရဲ့တိုက်ပွဲတိုင်ရဲ့သူတွေအတွက်ကျွန်တော်တို့ပါအောင်ပွဲဆိုတာရှိပါတယ်တိုင်ရဲ့လို့လည်းကျွန်တော်တို့ခရီးတော်တော်အောင်မြင်မှုရရှိနေတယ်ဆိုတာငင်းနိုင်စရာမရှိပါဘူးဒါကြောင့်ကျွန်တော်တို့ဤကိုယ်ပေါ်တော့အားလုံးကမင်းပေါ်နေလို့မရပါဘူးတတန်ရဲ့ညီတချီရဲ့ရုံးရမယ်2023နှစ်ကာလဖြစ်ပါတယ်အာနာရှိဤကို2023ရဲ့လက်တွေ့အောင်တဲ့ပေါ်ရမယ်နှစ်လည်းဖြစ်ပါတယ်။ကျွန်တော်တို့လူတွေကစီရောငွေရောဒဂန်ရဲ့လုံဆောင်ရမယ်2023ကာလဖြစ်ပါတယ်။ငွေရေးရဆိုရင်လည်းခုနကျွန်တော်တို့မြို့သားညီညီဆိုရနိုင်ငံကြီးဝင်ကြီးဒေါ်စင်မအောင်ဒုတိယနိုင်ငံကြီးဝင်ကြီးဦးမိုးစုံနဲ့ကျွန်တော်တို့ခုနကတည်းကဆိုင်ရာမြန်မာနိုင်ငံအငယ်နဲ့ပူဇော်လေတမကြီးတို့ရှင်းပြပေးပြပါပါဘီကျွန်တော်တို့ရဲ့ခရမကစင်မြင့်ပေါ်မှာရောနိုင်ငံကစင်မြင့်ပေါ်မှာရောကျွန်တော်တို့မျိုးသားညီညွတ်ဆက်ဆံကိုအင်မြတ်ပြုဖို့ကျွန်တော်တို့ရဲ့ပြည်သူအားလုံးကိုအတင်းမှပြုဖို့ကျွန်တော်တို့ရဲ့တော်လိုင်းအောင်မြင်ဖို့အတွက်မှန်ကန်သောတော်လိုင်းအောင်မြင်ဖို့အတွက်ကိုကြီးတန်ဖိုးပေးဖို့ခရမကစင်မြင့်ပေါ်မှာရောနိုင်ငံကစင်မြင့်ပေါ်မှာရောဒီကျွန်တော်တို့ရဲ့တပ်ဦးတိုက်မှာရှိရဲ့ဝင်ကြီးတွေတံပတ်ကြီးတွေကပြောဆိုနေတာဆိုရင်ဒီဒီနေ့တာကာလမှာကျွန်တော်တို့အကောင့်တွေပေါ်ပြီးတော့တိုးတက်မှုတွေအားကြီးရှိခဲ့တယ်ဆိုတော့လေခုနကဝင်ကြီးတွေရောတံပတ်ကြီးတွေရောရှင်းပြခဲ့ပြီးတော့ပါတယ်အဲ့ဒီလိုပဲပြည်တွင်းမှာရှိရဲ့ကျွန်တော်တို့ရဲတော်ကြီးတွေ PDF လေးတွေတိုင်းသားလက်နဲ့ဖွဲ့စည်းတွေကလည်းတိုက်ပွဲတိုင်းအောင်လံဝိတုဘုရှင်သစ်ဖြစ်နေကြပါပြီ။ဒါကြောင့်ကျွန်တော်တို့အရင်ကြီးဆုံးကတော့ကိုကံကြမ္မာကိုကိုတာဖန်တီးရတဲ့အချိန်ဖြစ်ပါတယ်။နှစ်ဖြစ်ပါတယ်။ငါတို့အောင်ဝဲရဖို့အတွက်ငါတို့ဒီကအရှင်းတိဖြစ်ရမယ်ဆိုတဲ့စိတ်ကပ်ကိုကျွန်တော်တို့ဝေးဖို့လိုပါတယ်။အပြင်မှာဂျာတိကုဒုအီဒလိုကျွန်တော်တို့ရဲ့ဝေးရင်အေးချဖို့လိုပါတယ်။တကယ်လို့များကျွန်တော်တို့ရဲ့သွေးတွေအင်းခဲ့မယ်ဆိုရင်ရဲရဲစက်စက်စစ်ကြောရေးစကမ်းမှာအချင်းတောင်ပေးရမှာသွေးတန်ခရဲနဲ့ရက်ဆက်ပွားညင်ပန်းသိဆက်ခံရပြီးအသက်ဆုံးသွားတဲ့ကျွန်တော်တို့ရဲ့ရဲဘော်ဒီကိုတွေဒါဖြင့်ယုံကြည်ချက်ကြောင့်ဒူးတော့မခံပဲတိုက်ပေါ်ကထုံချခဲ့တဲ့ကျွန်တော်တို့ရဲ့ကျန်းစီရင်ငယ်လေးတွေမောင်နှမလေးတွေဒါပြင်အများပြည်သူရှေ့မှာ PDF ចောင်းသားတွေဆိုပြီးအရှင်လက်လက်ရေရှို့ခံရတဲ့ကျွန်တော်တို့ရဲ့ចောင်းသားလူငယ်လေးတွေနောက်ဆုံးချိုးပင်းကွန်ရမှုမြစ်ကြီးလေးမှာတော်လည်းလောက်တာတော်တော်ကိုတင်းစရာမလိုဘူးဆိုပြီးတော့ကျွန်တော်တို့ရဲ့ရဲဘော်အာဇာနည်ကိုချင်းမီနဲ့ရဲဘော်၃ယောက်နဲ့တတိယမှုတွေကိုကျွန်တော်တို့တတိယမှုလုပ်ပါတယ်။အဲ့ဒါဆိုရင်ကျွန်တော်တို့ကပွင့်မပြည့်သေးဘူးအဆုံးထိတိုက်ရမယ်ဆိုရက်ကျွန်တော်တို့ရဲ့စိတ်သက်ကိုကျွန်တော်တို့အဆုံးဆုံးထိတိုက်မယ်ဆိုရက်စိတ်သက်ကိုမွေးမြူထားကြဖို့လိုပါတယ်။ဟုတ်ကဲ့ကျွန်တော်တို့ကအမှန်တရားကိုပဲပြောရဲတယ်လို့အမှားတရားအတွက်လည်းကျွန်တော်တို့ဆက်ကြည့်ရရပါမယ်ဖွင့်လို့ချင်းကိုကျွန်တော်တို့က
လိုက်တော့မှုပင်းလက်လဲဆိုရင်ဒီခွင့်ပြုမှုဟာပြင်းမှုတစ်ခုဖြစ်ပါတယ်ဒါကြောင့်ဒါကြောင့်ခွင့်ပြုလို့မရပါဘူးခြေအင်းလို့မရပါဘူးခွင့်ပြုလို့မရပါဘူးခြေအင်းလို့မရပါဘူးတွေးကြွေးမှာဆွေးနွေးစရာတရားတော်မရှိပါဘူးဟုတ်ကဲ့ဒါကြောင့်ကျွန်တော်ပြောချင်တာကကျွန်တော်တို့စူးစီးဖို့လိုပါတယ်ညှင်းကျွဖို့လိုပါတယ်ကျွန်တော်တို့ရဲ့တပ်ဦးထိပ်မှာရှိတဲ့အမျိုးသားညီညွတ်ရေးအစိုးရကိုကိုကြီးပန့်ဖို့ဝိုင်းရံဖို့လိုပါတယ်ကျွန်တော်တို့တို့တွေနိုင်မဲ့နေ့ကိုမဆောက်ပါနဲ့နိုင်မဲ့နေ့ကိုမဆောက်ပါနဲ့နိုင်မဲ့လူကိုကူညီကြပါတော့ကျွန်တော်ပြောကြလိုပါတယ်ဟုတ်ကဲ့ကျွန်တော်တို့စစ်အနိုင်တိုင်ရေးအတွက်2023အာဏာရှင်ဒီကုန်းအတွက်ကျွန်တော်တို့တို့ရာဖက်မရှိရင်တက်နဲ့လို့မယ်တက်မရှိရင်လက်နဲ့လို့မယ်ဆိုရက်ကျွန်တော်တို့အောင်စိတ်တကူဝေးပြီးစစ်အာဏာရှင်အမြင့်တက်ဖို့အတွက်ကျွန်တော်တို့လိုချင်တဲ့ Federal Democracy ပြည်ထောင်စုနိုင်ငံတော်ကြီးကိုတည်ဆောက်ဖို့အတွက်ဆက်လက်ချီတက်ကြပါစို့လို့ကျွန်တော်ပြောကြရင်ဒီကုန်းချော့ပါမယ်အကြီးတော်ဘုရားအကြီးတော်ဘုရားအကြီးတော်ဘုရားဟုတ်ကဲ့အားလုံးကိုကျေးဇူးပါတယ်လက်တော်ကဟုတ်ကျေးဇူးတင်စရာပြောကြားပေးသွားတော့ကိုနေရင်းမျိုးကိုကျေးဇူးတင်ပါတယ်အနောက်ဆုံးဒီအခမ်းအနားပြီးဆုံးကြောင်းကိုမကြည်ညာခင်မှာအကုန်လုံးကိုတစ်ခုလောက်တတိပေးချင်ပါတယ်ဘာဖြစ်လို့ဆိုအခမ်းအနားပြီးဆုံးကြောင်းကြည်ညာပြီးဆိုအကုန်လုံးပြန်သွားကြတော့လေဒီ group chat ပုံလေးတွေရိုက်ဖို့အစီအစဉ်လေးလည်းရှိတော့ပေါ့နော်ဒီကင်မရာဆရာတွေကနေပြီးတော့ဘယ်လို angle မျိုးကရိုက်မလဲဆိုတဲ့ဟာလေးပြောပြီးရင်အကုန်လုံးနည်းနည်းလေးနေရာလေးတွေယူပေးချဖို့အကြိုတင်ပြီးတော့နောက်ဆုံးထားချင်ပါတယ်ဘုပ္ပနုဘက်ကနေခုဒီခန်းဒီနေ့ခန္ဓာအတွက်အကောင်းဆုံးစူးစမ်းထားကြပေမဲ့ပွဲအစကနေအခုအဆုံးထိပေါ့နော်ပစုံတရားချွတ်ချော်မှာရင်းသွားခဲ့တာရှိလို့ရှိရင်ဘုပ္ပနုဘက်ကနေပြီးတော့အနုညွန့်တောင်းပန်ပါတယ်အားလုံးလည်းမေတ္တာရှိထားပြီးတော့ဒီခန္ဓာလည်းခွင့်လွှတ်ပေးကြမယ်လို့လည်းမျှော်လင့်ပါတယ်ရှင်ဒီနေ့ပွဲလေးကနေပြီးတော့မှထပ်မံပြီးတော့ခေါင်းအသက်တွေရရှိပြီးတော့အချိန်ဟောင်မြင့်မြင့်နဲ့ဒီနွေဦးတော်လှန်ရေးအတွက် Federal Democracy ရတဲ့ပန်းတိုင်ရောက်တဲ့အထီးကိုရှေ့ဆက်လမ်းနိုင်ကြပါစေလို့ပြောရင်းနဲ့အာနာရှင်နီဂုံ2023အတွက်အရေးတော်ပုံအောင်ရမယ်လို့ပြောကြားရင်းနဲ့ပဲဒီနေ့တွေ့ဆုံပွဲလေးကိုအခမ်းအနားအောင်မြင်စွာပြီးဆုံးကြောင်းကြေညာအပ်ပါရဲ့ရှင်ဒီတိုင်းလေးပဲနေရာလေးနေပေးချပါကင်မရာဆရာရေကဒီစိတ်ပေါ်ရောက်နေဆိုတော့ဒီဝင်းကြီးနှစ်ယောက်နဲ့တာပတ်ကြီးနဲ့ကစင်ဖက်ကိုတဲ့ရောပေါ်ပေါ်ကိုပါလာလို့ပေါ့နော်ကြိုက်နေပါပါGet the ball!
Okay, so what happened?
โอเคကျွန်တော်တို့လုံးလုံးကြီးတွေကကားစီးရတဲ့နေရာကိုမကျော်ပါနဲ့ခင်ဗျာကျေးဇူးတင်ပါတယ်โอเคကျွန်တော်တို့အားလုံးကိုတောင်းပန်ရက်ပြပေးပါမယ်โอเคအဲ့ရှင်းရောက်တဲ့ဆက်ရောက်တဲ့ကျွန်တော်တို့ရက်ပြပေးပါခင်ဗျာโอเคအားလုံးကိုပူပေါင်းတောင်းပန်ပေးရတဲ့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာကျွန်တော်အတူမိကရက်ခံအပ်တာရောကျွန်တော်အတူမိကရက်ခံOkay.
ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီကောင်ကိုပြန်ပြောပါမယ်ဟုတ်ကဲ့Okay, okay, come on, ready, one.
Okay,
အားလုံးကကျေးဇူးတင်ရှိပါတယ်။ Okay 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 Okay.
အရေးရပါဘူးအရေးမလားအဲ့ညမလားနဲ့မလားနဲ့လေဒါလိုပြောတာလေဘယ်ကြိုင်လားဘယ်ကြိုင်တယ်ကြိုင်တယ်ယူယူယူဟန်ဘာလို့လဲလူစနေဒါလူကျွန်တော်တို့ယနေ့နယူးယောက်မြို့မှာကျင်းပနေတဲ့ NUG နိုင်ငံခြားရေးပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင်နှင့်အဖွဲ့အားလုံးဒုတိယနိုင်ငံခြားရေးဝန်ကြီးဦးမိုးစောဦးနှင့်ဥရသမဂ္ဂဆိုင်ရာအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းနဲ့မြန်မာမိသားစုတို့ပြည်ဆောင်ဆွေးနွေးပွဲကိုကျွန်တော်တို့နယူးယောက်ခွင့်စိန့်ဂျိမ်းချတ်မှာယနေ့အောင်မြင်စွာပြီးဆုံးပြုလုပ်ခဲ့ပါတယ်ဒီပြေဆုံးပွဲကိုကျွန်တော်တို့ New York City Barmis Community NYCBC မှကြီးမူးကျင်းပဆောင်ရွက်ခဲ့ပါတယ်အားလုံးကြီးရှုနေတဲ့ပြည်သက်အားလုံးမင်္ဂလာပါအထူးကျေးဇူးတင်ပါတယ်ကျွန်တော်တို့တာမကြီးများပြန်လည်ဆက်ပါပါကျွန်တော်တာမကြီးနဲ့နိုင်ငံညာရေးဝန်ကြီးဒေါ်စင်မအောင်တို့ပြန်ဆက်ပါပါบาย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 ကုလားတမကဆိုင်ရာအမြဲတမ်းကိုယ်စားလှယ်တာမန်ကြီးတော်ဟာတွေးဆုံဆွေးနွေးပွဲကိုရနာခွင့်ပြုပါအားလုံးကျေးဇူးတင်ပါတယ်